မနေ့ကအဖြေမှန်တစ်ခုကြံတယ်နော်အော်ငါစတက်မယူပါဘူးမနေ့ကတက္ကသညာသုံးတယ်ပရသညာသုံးတယ်ဟုတ်လားကျမ်းတယ်နော်မိโกနဲ့ကျမ်းပြီးတော့အဖြေမှန်ကျမ်းတယ်တစ်ဖက်ချမ်းရောက်ဆိုမိမိမိโกပြသောသုတ်သည်ပြယောဂအဂ္ဂရာပါရယောဧကသဒ္ဓါလိတံစာရှိသည်တိသူရဝမိโกပြသောသုတ်သည်ပရသညာသုံးမိပြယောဂပရသမညာပယောဂေစာရှိသည်တိတော့စကိုင်းတိုင်းတစ်နှစ်သွားပြီးရင်တွားပြီတဲ့နောက်ဘာတဲ့တော့ဘာကုန်းနောက်ရနဲ့တဏ္ဍတရာဤအစုံတဏ္ဍတရတခုလုံးကိုတပ်ပြုခြင်းတပ်ပြုဤဆုံးနဲ့ဗာဒချိုက်လာခြင်းဘယ်တော့တော့တဏ္ဍတရတသောဘေဝစံတိဂယုတဏ္ဍတရတသောဘေဝစံတိသဗ္ဗတတဏ္ဍတရတသာဂရာတိသောတိဘဂရိပရိအန္တေဇာဘဂရာကမောဟောတိဗာဒရံပါဠိယတပိရေဝသမသေတံတပိကုဗေထတန်ထဝံတတံတရမမညာယတေယောဟောတိနဗ္ဗပိယောစီရန်တိဝေရာဇရထာသူစိတ်တာအထောတရိရမိဇရံဥပေတိတတင်ဇဓမ္မောနဇရံဥပေတိတန်တော်ဝေတပိပဝေတယံတိသဗ္ဗူတော်သဗ္ဗဝေဘေတိကိမတံတန်တေပူဇိတော်ဘဂဝါဇဂဏံကွာစီသက္ကရတိဝပတိတ္တံသက္ကာရောသက္ကတောအင်္ဂဝိကာရလက္ခဏနဲ့တရိယဝေသက်သက်တော့တဲ့အဲ့ဒါသောတိဥဒါရောအကုန်လုံးအနှက်ပေးခိုင်းတာကတောယင်ပေဆိုယင်ငါဝိကာရောယင်ငါဝိကာရောယင်နာချင်းစိဖြင့်ငါဝိကာရောအပေါင်းအဖောက်ပြန်ခြင်းကိုလက်ကြီးတေမတာဤသူရဲ့အဲ့တော့ဝௌဓိကပါတဲ့တော့ဗျာတိမတာအနာရှိတော်ဆိုဗျာတိမတာအနာရှိတော်ယင်နာငေနာအချင်းအစိအင်္ဂါဖြင့်အင်္ဂိနောအပေါင်းတကိုလုံးဤဝိကာရောဖောက်ပြန်ခြင်းကိုလက္ခိယတိမတာဤတထာတို့အစိအင်္ဂါ၌တတိယဝိပတ္တိတတိယဝိပတ္ဟောတိဖြစ်ဤထပ်ပိဗျာတိမတာနာရှိသောယေနအင်္ဂိနာအခြင်းအစိအင်္ဂါဖြင့်အင်္ဂိနောအပေါင်းတကိုလုံးဤဝိကာရောဖောက်ပြန်ခြင်းကိုလက္ခိယတိမတာဤတထာတို့အစိအင်္ဂါ၌တတိယဝိပတ္တိတတိယဝိပတ္တိဟောတိဖြစ်ဤအဂိနာမျက်စီဖြင့်ကာနောကံသူအတေနာလက်ဖြင့်ကုဏိကောက်သူနိတေနာမျက်စီဖြင့်ကာနံကံသူကိုပတ္တိမြေပါရေနာခြေဖြင့်ခင်းသောခွင်သူပိဋ္ဌိယကြောက်ကုန်ဖြင့်ခုံသောဂုံသူကာရဏနဲ့ပြစ္စမိဥပတရတောဝௌဒီဥဒါရောအာလောအနပေမိတာဆိုကာရဏတေသာကာရဏတေသာကြောင်းဟူသောအနနိုင်လီပြစ္စမိပြစ္စမိဥပတိဟောတိဖြစ်ကာရဏတေသာကာရဏတေသာပြည်စမီဝတိဟောတိသူအဓိပ္ပာယ်တော့တူပါမယ်နော်ကဲဆိုအနန္နုဘောဓာပရိဝေဒာဆိုစတုံနံ၄ပါးကုန်သောအရိယသစ္စာနံအရိယသစ္စာရောကိုအနန္နုဘောဓာလောကီဉာဏ်ဖြင့်လျော်စွာမသိခြင်းကြောင့်ဟမ်အပရိဝေရာမဉဏ်ဖြင့်ထိုးထိုးထွန်းထွန်းမသိခြင်းကြောင့်ယရာဘူတံဟောတိုင်းမှန်စွာအတ္တနာမမြင်ခြင်းကြောင့်တန္တာဝိတံပြေသွားအခက်လာလေပြီစိရဏယတိစီရံအာယတိပရောတတံပရတတံသွာလျောသူအာလျောဧဝံအတ္တတိဧဝံတတိဧဝအာဂမနအဝအာဂမနံအဝယာဂမနံတံယုတ်တံသင်ယုတ်တံဇင်ညာညာတံနာပစ္စည်းအယဝိပယရောက်စေအာဂရောတိကဟိမေသူသုံး၌တဲ့မိဟုအဘူဆိုသည်ဖြင့်သိစီရသောကြောင့်ကိစီကြံလာတိုင်းတဲ့အဲ့တော့မိတ္တရာတိကိစ္စဟိစသောပြယုတ်တို့၌ဟိဥပနောင်းရဝဲအချို့ယာ၌အာကိုဒီကအာဒီကမပြရဟုသိစီရခြင်းအကျိုးရှိပါသည်ဒီမိကုန်းလေးရလဲဒီမတွေ့ဘူးသေးဘူးဆိုမိတ္တရာသည်ဆိုအာဂရောဒီကံဤမေသူတို့၌မိတ္တရာသည်ဟိမေသူတို့၌မိတ္တရာသည်ကိစ္စဟိစသောပြယုတ်တို့၌ဟိဥပနောင်းရဝဲအချို့ယာ၌အာကိုအာဒီကမပြရဟုသိစီရခြင်းအကျိုးရှိပါသည်သူရဲ့ကိစ္စတရာဤပါဠိရပါတယ်တော့မိဂရကနေနာဟိဝိပတိမိအာဂရောကွာစီနအဓိကမာပစ္စတေဂိဇဟိ
Tadda todwa dhamma morandi tadda darwaru di dhamma deyago todwa jana yayu morandi wamyao jagoi. Ini mea di wajama ikagaduga. Ikagaduga dudo kadam sebo kadaduvo. Ero teyan naya resura le beduri levelume. Tadda waru ibe wamyao desura le beduri levelume. Tadda waru ibe dajamulo. Taudwa ya gada gale tadave, morandi ya gada leve tadave. Ada lima dah na? Ero tada pasamau, tada taudwa na dama morandi na, taudwa na na tudaya jana jenggeria, naja jenggeria ne morandi na murada ya, wamnya jenggeria naguroi gada di, tada jipjiwe, thoda naguroi, wadogeria naguroi. Tudo gada ji di bigo iga gadu ga uzuwa di ero gada du bong ni go kwa shim ya la yo me ke ke mshi bu ne zan ni rindra ya di de mani ya gisi ilu yo dwa de di ni ruwa di di ilu yo dwa mi re ero ni rindra ya ni rindra mi do ne zan mi i di di gana na i no so ne zan wo nari le di i uye nabi do jan da mi da me zari do vien da mi na na zari go da uva de Tiri jambo do bien di igu ba mi me ama ba do dami dama na wa do na abara udo dira karna yoga uba ga bien ta uba go abiu bena bieno ne di a ba dinya da do bien ba mi ji do igu ya bele biu ne di a ya wa dan da lana da karna bi dana ni zara nya za kara dan do bien te ya go za biu za kwen chi ga za kwen chi ga la da ba do Prariwa dani dobien zaidri dari bo zala neza bi neza yau dua kau na ero zaguen cika neza ero wiba o adima iya dia zahu biuga bi nai masih zainla anada bi bizi ama nida pia pia ya joshi di so biro wiba rekadera samboro terasit ilo tu boleh asit apa no tu ane nisi rubade dia ero ero anada untuk malu dari nama nama kita itu na anada untuk bawaan ini dana mesu Mani gari biru runa diwo yodo da kama bedo na do kala lume madu la dina mana da mi gari do na ana da ngdo bawa na di da no ana da la ne di da ne za ne zo shu na di na iba di da ra za za zo biu wiba ne da dwe biu wa da na yono mu a di gari di ma jaro da wi ko a di ma iya de ya za hu biu ga bi na ero da wiba go ba biu mule a biu ba na biu mule Ama baru ada main teman nama tu, na abadu tu yoga ubahkan abu di ma iya di ya iu ya bela abu ajar bedung tu abu mana? Padanya dasa daya zahu daya u zabu dah bedung abu maro. Ya wala dal na dagar na bisnani zaranya zagara dah. Airo bula loje nezam abu lase. Bila sambol ya baru tu. Tawi gua di ma iya daya zahu juga bina. Dekai rubah dari Bali deh jubah. Amari dode abado di yoga ubagena kwasi nada nesa ada padinya dasa di igara daya garo yawa dan dalana isa di nade yada zagaro dweda ero amari dode abado di amari dode ama bado dami dama nawa dona abado di yoga ubagena abado udo dida karena yoga ubaga bien kwasi dayandaka Nada na na wiba ne da wiba dogo ada abu cendi lagau badinya dasari badinya dasar dobien iga rada ba miji do ego ya garo ya abu cendi lagau ya wadan dalana izari na ya wadan dalana zai do dobien daya da daya go zagaro zabu cendi lagau dwaitan brari wadane dobien zai dri dari wazala di cendi lagau hodi bi Era solusian bidang me, ke denu yosen damau, denu eri leh, ola, so, denu ya, denu i, denu ya, denu na, denu ya, denu tu, macam, agar odi kan, peyanib, caw no, lengi kan, nan, emiri kan, nan, apa tu, dah le. Tanya, maybe dah, no? So, thole bado nando ruen, lengi gan nan, nemeni gan nan, baru ya duga, abah bido urudi aduemi, thodeng uzwe bido nandi lengi gan nami,
အတွင်မြင်သောဝုဒုသည်အကြောင်းမိထိုအကြောင်းကိုဆွေးပြသောနန္ဒီနိမိတိကနာမိတဏိကထင်ရှားရှိသောဝုဒုသည်အတွင်မိထိုအတွင်ကိုဆွေးပြသောနန္ဒီလိင်္ဂနာမိထင်ရှားမရှိသောဝုဒုသည်အကြောင်းမိထိုအကြောင်းကိုဆွေးပြသောနန္ဒီနိမိတိကနာမိ ကိုညာနေကဒီကြောင်ရတာဘယ်နှစ်နှစ်ရှိလဲ6နှစ်လောက်ရှိပြီဒီနှစ်တတိထားကြီးဟိုခါတိုင်းဆိုလို့ရင်ဟိုအရင်တော့တကြံနေပါလေကြာရင်ဟိုမှာစူညံတယ်နော်အခုလာကြလာလူတွေလာဘုတွေ့ဘူးလားအတန်မကြားလို့ဖြစ်နေလူတွေများမလာကြတာလားဟမ်လူလည်းမလာဘူးအတန်လည်းမကြားဘူးအဲဒါဆိုရင်တော့တပည့်တော်တို့ကိုရိုရီပဲထွက်ပြောအောင်မယ်ပေါ့ပေါ့ မလို့တချို့လည်းမလာရဲဘူးထင်နော်ကဲဘိက္ခုပါရီမောက်လေးသွားမယ်ဘိက္ခုပါရီမောက်ဆိုတော့ဝိနည်းကျင့်ဩဆိုတော့တပည့်တော်တို့နဲ့ကြိုက်တယ်နော်အဲ့တော့ဝိနည်းဒေသနာတော်များကိုတဲ့ယဟန်တော်များမသင်မနေရအဖြစ်ဖြင့်မြတ်ဗုဒ္ဓပြဋ္ဌာန်းချက်များထားတော်မူခဲ့သည်သိက္ခာပုပ္ပါဠိတော်တဲ့မသင်မနေရတယ်နော်မသင်မနေရတယ်ဒီပု္ပ္ပစာတွေလည်းမဖတ်တာဘူးဆိုလို့ရှိရင်ကိုကဝိနည်းပါဠိရပြီမယ်လို့
ဘုရားရှင်ဘေကုံပြတ်တန်းဝနေရတရံပရိဘုဇာမိတိပါစေတိယဒါအရှင်သန္ဒအကြောင်းပြုလို့ပြညာခဲ့တာဘယ်ဘယ်သန္ဒလဲအရှင်သန္ဒကတဲ့မြတ်စွာဘုရားနဲ့အတူအဲ့တော့တော်ထွက်တော်လည်းပဲသူပါခဲ့တာသန္ဒအမှတ်ဆိုတာကြားဘူးလားမလားဟမ်သန္ဒအမှတ်လားအဲ့တော့အရှင်သန္ဒကသူကနည်းနည်းလေးမာနကြီးတယ်ဘာကြီးရလဲဟဲကောင်းလေ ဘယ်နှကောင်နေရအခုမှဖယားဖြစ်မှာဖယားဖယားလို့လုံးနေတော့ဖယားမဖြစ်ခင်ဖယားအလောင်းတဲကဖယားနဲ့အတူတော်ထွက်ခဲ့တဲ့ကတို့ပါတယ်ဒါဒီလိုလာတာဟုတ်တို့မျိုးเนาะသူအဲ့လိုမာနာကြီးတဲ့ခါကျတော့သူဟာအဲ့ဒီလိုဝီနီးနံမအမဆက်တဲ့ဟာတွေကိုလှုပ်တဲ့ခါကျတော့တရင်သုံးဖို့တွေကဝိုင်းပြီးတော့ပြောတယ်။အာမင်းဒါလှုပ်တာမအပ်ဘူးနော်ဟိုကလှုပ်တာမအပ်ဘူးနော်လို့အဲ့ဒီလိုပြောတဲ့ခါမှာသူက
ံဘိက္ခုံပြတ်တံဝိနည်းဒရံပရိပု္ပ္ပသမိတိအရှင်ဘုရားတို့ပြောတယ်ဟောဒီသိက္ခာပုဒ်ကိုအရှင်ဘုရားတို့မှာရပါးတခြားသောယဟန်တွေထက်မြက်ပါတယ်ဆိုတဲ့ဝိနည်းတို့ကိုယာဝနာပရိပု္ပ္ပသမိတပိတော်မမေးရသေးသမျှကာလပတ်လုံးနသိက္ခိတမိအဲ့ဒီအရှင်ဘုရားတို့ပြောတဲ့သိက္ခာပုဒ်ကိုတပိတော်မကျင့်နိုင်သေးဘူးသူပြောတာနော်သူကဒါလုပ်လို့ရှိရင်ဒီအဘတ်တင်တယ်လို့အဘတ်နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာအရှင်ဘုရားတို့ပြောတဲ့သိက္ခာပုဒ်ကိုတခြားနားလဲတက်ကျွမ်းတဲ့ဝိနည်းတို့တပါးပါးကိုတပည့်တော်မမေးရသေးသေး၍တပည့်တော်ဘာမလုပ်သေးဘူးလဲဆိုရင်မကျင့်နိုင်သေးဘူးအဲ့ဒီလိုပြောလို့ရှိရင်အဲ့ဒီယဟန်ဘာဖြစ်မလဲပါစေနော်သာဓမီကတရင်သောမွန်တွေဥစ္စာဖြစ်တဲ့သိက္ခာပုဒ်နဲ့နော်တရင်သောမွန်တွေဟောမင်းညမ်းမင်းညံ့နေအဲ့မင်းညံ့နေမင်းအဲ့ကော်ဖီချိုရှင်စားရမင်းအဲ့ဒါဝိကလာဘောဇနာသိက္ခာပုဒ်မင်းဘာစိတ်ရမသိနေကွာဟာဟာမင်းမင်းပြောတာကငါနည်းနည်းတာမဏေရောဓမ္မသီရပြီးတဲ့ကိုတော့တပါးပါမမေးရသေးသေးဘူးငါတော့မင်းပါစိတ်အာဘငါမယုံသေးဘူးလို့သွားပြောလိုက်တာနဲ့အဲ့ကိုတော့ဘာပါတဲ့ပါစိတ်နော်အဲ့ဒါတရင်သောမွန်တွေသိက္ခာပုဒ်နဲ့ပြောလာပြီဆိုလို့ရှင်ဘာလို့လက်ခံမှာနော်အဲ့တော့ပေတိပေကလုတ်နေတယ်အဲ့ဒါပေတိပေကလုတ်လို့ဘာပြက်လဲအဲ့ဒီသိက္ခာပုဒ်ပေါ်လာတာတော့ရတယ်နော်ဒါကြောင့်လို့ဘေကဝေယံတို့သိခမာနေနာဘေကုနာသိခဘောကိုလိုလားသောယဟန်တော်သည်အညာတဗံမတိတိအောင်ပြုရ၏ပရိပု္ပ္ပစီတဗံမတိလျင်ဘာဖြစ်လဲမေးရ၏ပရိပိညာတဗံမေးပြီးနောက်ခောက်ခောက်ခါခါကြံစီရ၏အဲ့တော့သိခဘောကိုလိုလားသောယဟန်တော်မဖြစ်မနေလုပ်ရမယ်လုပ်ငန်းဘယ်နှချက်လဲ၃ချက်ဘာတဲ့တော့ပြောပါစို့အညာတဗံအညာတဗံမတိတိအောင်ပြုရ၏ပရိပု္ပ္ပစီတဗံမတိလျင်မေးရ၏ပရိပိညာတဗံမေးပြီးနောက်ခေါကကြံစီရ၏ဆွေတော်ယဟန်တော်များဆွေမျိုးမတော်သူဒါယကဒါယိကာမများအထံကိုပိုင်ကိုယုံသင်ပိုင်ကိုယုံထက်အလွန်တောင်းခြင်းပယောဂတို့ကြောင့်အပြင်းသင်ရောက်နိုင်ပုံကိုပြတော်သိက္ခာပုဒ်ဘယ်သိက္ခာပုဒ်လဲတတုတ်တရိသိက္ခာပုဒ်ဘာသာပုဒ်တတုတ်တရီကိုပုတ်ခွဲရမလို့ပေါ့လေတတော်ဥတ္တရီတတော်သင်းပိုင်နဲ့ဧကတိထဲဥတ္တရီအပိုတောင်းတာသဘောပေါ်တယ်နော်အဲ့တော့ဒီညာကဘယ်ယဟန်နေလဲဆိုရင်အစ္စိဏစီဝရနဲ့နတ္ထစီဝရသင်္ကန်းလူခံရတဲ့ယဟန်နဲ့သင်္ကန်းပျောက်သွားတဲ့ယဟန်ဘယ်ယဟန်နဲ့ဘယ်ယဟန်နဲ့
ဒါကာရကကာရကခန်းထဲမှာဟိုတနေ့ပါခဲ့တယ်လေသုံးတရာဟူတော်ဤမေအာဇီဝကဘိက္ခုတုအဘိဝါရင်တိပါခဲ့တယ်မဟုတ်လားဒီဟန်ဒီအာဇီဝကတွေတိတ်တော်တာပဲဘာဖြစ်လို့လဲဆိုတော့ရန်တွေကိုရှ िख ိုးပေါ်ရတယ်အမှန်တကယ်တော့မဟုတ်ဘူးသူတို့ကတိုးနေရောက်တဲ့အခါကျတော့သူတို့ရဲ့သင်္ကန်းတွေကိုတခိုးတွေကခိုးသွားတာအဲ့တော့ဓမြတွေကတချို့ဆိုးတဲ့လူတွေကလှုပ်သွားတာအဲ့တော့စဉ်းစားကြည့်ရင်ရှေးတုန်းကတော်တော်လေးကိုအခြေအနေမကောင်းဘူးပြနော်သင်္ကန်းတော်ဘာဖြစ်လဲလှုပ်တယ်သင်္ကန်းတော်ခိုးတယ်အခုသင်္ကန်းလှုပ်တဲ့လူရှိသေးလားသင်္ကန်းခိုးတဲ့လူရောအစ်စ်ဆိုရင်တော့ခိုးသေးတယ်တဲ့နော်တချို့အစ်စ်တွေပျောက်တယ်မာတင်ဆိုရင်ပျောက်ပျောက်သွားတယ်တဲ့အဲ့တော့အဲ့ဒီမှာသူတို့ကတော်ထဲမှာနေလို့သူတို့သင်္ကန်းတွေခိုးခံရတဲ့ခါကျတော့အဲ့ဒီကိုတော်တွေကသင်္ကန်းမဟုတ်ဘဲနဲ့ဒီတိုင်းပြန်လာတာကျောင်းကိုသင်္ကန်းမဟုတ်ဘဲနဲ့ဒီတိုင်းပဲနော်အဲ့တော့အမေဖေမွေးတဲ့ပုံစံအတိုင်းပြန်လာတဲ့ခါကျတော့ကျောင်းရောက်တဲ့ခါတော့ကိုယ့်တဲ့ဝါကြီးတဲ့ကိုတော်တွေကိုထိုင်ရှိခိုးတာထိုင်ရှိခိုးတဲ့ခါကျတော့ခုနကစကလုံးလေးထွက်လာတာသုံးတရာဟူသောအီမေအာဇီဝကဘိက္ခုသူအဘိဝါဒင်တိရှေးတောင်းကအာဇီဝကတက်ကရုံးနေဆိုတော့အဝတ်မဟုတ်ဘူးလေဟုတ်လားအဲ့တော့ဂွန်တေးလေးနဲ့ပေါ့နော်အဲ့ဒါပြန်လာတာအဲ့ဒီလိုပြောတဲ့ခါကျတော့ဟာမင်းတို့ကောင်တွေအာဇီဝကတွေတိတ်တော်တာပဲတို့ယဟန်တော်တွေကိုရှ िख ိုးပေါ်ရတယ်တော်တော်များများကတော့ဒီအာဇီဝကတက်ကရုံးနေရယဟန်တွေကိုရှ िख ိုးလို့မရှ िख ိုးပေါ်လေမင်းတို့ရှ िख ိုးပေါ်ရတယ်မင်းတော်တယ်မင်းတို့တော်တယ်ဆိုအဲ့ဒါတို့ကပြန်ပြောတဲ့ခါတော့တပည့်တို့ကအာဇီဝကတက်ကရုံးနေမဟုတ်ဘူးဗျာတပည့်တို့ကယဟန်နေဖေဟာအဲ့တော့ဘုရားသွားလျှောက်တဲ့ခါကျတော့မြတ်စွာဘုရားကဟာငါရှင်တို့ယဟန်ဖြစ်လျက်ရင်ねဘာဖြစ်လို့ဒီလိုဟိုအင်္ဂါဇတ်တွေမဖုံးမဲနဲ့ပြန်လာရတာလဲအဲ့ဒီလိုလုခံရတယ်ဆိုလို့ရှိရင်အ ਨੇ စုံသိရွက်ရင်တော့လကောင်းတော့တစ်တန်းပြားရင်တော့လကောင်းရှေ့ပဲနောက်ဘက်ကနေပါတယ်တော့ဖုံးပြီးတော့ပြန်လာရမယ်အကယ်၍ဒီလိုအလုခံရတဲ့နေအခါမျိုးမှာဒီလိုသင်္ကန်းပျောက်သွားတဲ့အခါမျိုးမှာဆိုလို့ရှိရင်တဲ့ဆွေမျိုးမတော်တဲ့သူဆိုရင်တောင်းမှမြတ်စွာဘုရားရှင်ကိုတော်မြတ်ကဘာဖြစ်လဲဆိုရင်တောင်းဝင်ပြုတယ်နော်အဲ့တော့သင်္ကန်းတောင်းဝင်ပြူတယ်တောင်းဝင်ပြူတယ်ဆိုတော့စပက်ကြီးကိုတော်တွေကတအားတောင်းကြတော့တအားတောင်းတဲ့ခါကျတော့သင်္ကန်းပျောက်တာကိုဟိုတခါတည်းဆိုင်းပုတ်တက်ပြီးတော့ကျုပ်တို့သင်္ကန်းပျောက်တယ်ဘယ်နှထဲလူဟိုနားလဲတပီတော့သင်ကျုပ်တို့သင်္ကန်းပျောက်တယ်ဘယ်နှထဲလူဆိုတော့အဲ့တော့တခါတည်းချင်းချင်းတွေ့ကြတယ်ဟေးရောဟိုကကိုတော်တွေကသင်္ကန်းပျောက်လို့သင်္ကန်းလှုပ်ခံနေတယ်မင်းငါလည်းသုံးဆုံးလှူလိုက်တယ်ဟေးမင်းလားဟာငါလည်းသုံးဆုံးလို့ဟာငါလည်းသုံးဆုံးဟာဟာဒီကိုတော်တွေလောဘကြီးတာအဲ့ဒါအကြောင်းပြုတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကသင်္ကန်းပျောက်လို့ပဲဖြစ်ဖြစ်သင်္ကန်းအလုခံရလို့ပဲဖြစ်ဖြစ်အဲ့တော့ဟိုဆွေမျိုးမတော်တဲ့အိတ်ရှင်တကြွနဲ့เนาะဆွေမျိုးမတော်တဲ့ပုံကိုယ်တွေစီမှာတောင်းရင်အလွန်ဆုံးဘလောက်ပဲတောင်းအောင်လဲဆိုရင်တင်းပိုင်နဲ့ဧကတိတန်တရုတ်တရပရမန်ဒါအာနာကုန်မဲ့เนาะအဲ့တော့အဲ့ဒီတဲ့ပို့တောင်းလို့ရှင်တော့ဘာဖြစ်မလဲဆိုရင်နေတကီပါစေအဘတ်တဲ့ကဲအဲ့ဒါကိုအနက်ပေးမိတာညာကဲပါဠိလေးတစ်ခေါက်အရင်ဆိုတရုတ်တိသိခါဗရာတင်စီအာညာရကောဂါပရိဝါဂဗရာဏီဝါဘူဝိဇိဝရိယပိယတုံဘွာရိယတန္တရုဒ္ဓဗရမန်ဒိနာဘေကုဏရောစီဝရံတာရိတဗံရောဇေဝရိတာရိယနေတကီယံပါစေရိယတင်စီကိုတန်စီလို့ပို့ပြောပြီးတော့ဇေနဲ့ဘွာရိယတွေ့ဆိုတန်ထောတန်တော်ဧဇေနဇီဝရယံနတ္ထဇီဝရယံကိုအာညာတကောဆွေမျိုးမတော်သောဂါပရိဝါအေရှင်ယောက်ျားသည်တော်၎င်းဂါပရဏီဝါအေရှင်မိန်းမသည်တော်၎င်းဘူဤများစွာကုန်သောဇီဝရိသင်္ကန်းတို့ဖြင့်အပြည့်အတုံဆောင်ယူဖို့ရာဝါရှိယူဆောင်၍စေဘဝရိယအကေ၍ဖိတ်မှန်တေနာဘေကုဏထိုယံသည်တတော်ထိုသင်္ကန်းအများမှတန်တရုဒ္ဓဗရမန်သင်္မိုင်းနှင့်တကွာကိုယုံအလွန်အတန်းရှိရှိသောစီဝရံသင်္ကန်းကိုတာရိတဗံတာယာ၌တတော်ထိုသင်္မိုင်းကိုယုံတဲ့ဩဒရိအဘောစေတာရိယာကရိတာယာတတဘေကုဏထိုယံဤထက်ပေတတဘေကုဏထိုသင်္ကန်းဤတန်စီဝရံထိုသင်္ကန်းကိုနေတကယံစွန့်စွတ်တဤပါစေရိယံပါစေယဘတိလီဟောတိဖြစ်ရပါစေမြတ်စွာဘုရားရှင်ဤတန်ခါပရိသတ်ကြီးဝါတိုးတဲ့ကြောင့်တရားနှစ်ပါးတဲ့အဲ့ဒါကဒုံပဇသိက္ခာပုမှာပါတယ်နော်ဘယ်မှာပါလဲပါဠိရပါတယ်တော့ဧဝံတံဝဋ္ဌာဟိတတ္တဘဂဝါတောပရိသာယတိတံအညမညာဝဇနေနာအညမညာဩဒါပနေနာတိဆိုမြတ်စွာဘုရားပရိသတ်တန်ခါပရိသတ်ကြီးဝါတိုးတဲ့ကြောင့်တမန်ပါတယ်တော့အညမညာဝဇနာအချင်းချင်းပြောဆိုခြင်းအညမညာဩဒါပနာအချင်းချင်းအဘမထစေခြင်းဒီမိကောင်းတဲ့ခဏခဏမေးတယ်နော်ကဗ္ဗေနုထိုးရမီအယောင်အစင်းဗါတယ်တော့နီလံစိညူယောင်ကတ္တမံရွှွညွံယောင်ကာလတမံမဲညူယောင်ရပါစေအဲ့ဒါဒုပနာကရဏတိခါဘုံနော်အဲ့ဒါရပါစေနောက်
အဝေးပြေးကားဂိတ်လေသိမ်းဘောစေးတို့နဲ့ငွေအလူခံသောယဟန်ဘယ်တဲ့ရောရူပီယာတဲ့ကဘုတ်ကိုထောက်၍နေတကီယာပါစေအာပါတင်ငန်းပေးလို့ကအလကားပဲရရင်ရောင်းစားပြစ်မှာပဲဟုရှုံချသောယကံဘယ်တဲ့ခါဘုတ်လဲဒုဗလတဲ့ခါဘုတ်ဒုဗလတဲ့ခါဘုတ်ဒါဟိုအရှင်ဓမ္မမန္လာဗုဒ္ဓဘုအကြောင်းပြုပြီးတော့တချို့ကဲ့ရက်တာဘုနော်ကဲ့ရက်ရှုံချတာတချို့ရှိတယ်မလားဟိုတချို့ဆရာတော်ကြီးတွေကကြီးစုများတယ်ဆိုပြီးတော့တချို့ကျေးဇူးများတယ်တပည့်တို့ကဏ္ဍဝင်ထဲမှာတချို့ရည်စက်တွေအများအားဖြင့်ဂယုဆိုင်ပေါင်းတဲ့ကိုတော်တွေမနဲ့မနဲ့ကိုအစောကြီးထားပြီးတော့တွန်းခေါက်တဲ့ကိုတော်တွေအဲအဲ့လိုဝေယဝဆလုပ်တဲ့ကိုတော်တွေကိုရှင်ပဲနောင်းကတပည့်တို့ဆရာတော်ကြီးတွေကတိုင်းကပစ္စည်းတွေရဆိုလို့ရှိရင်အဲ့တော့နည်းနည်းလေးကောင်းတာလေးတွေစွန့်ပေးတယ်အဲ့လိုစွန့်ပေးတဲ့အခါမှာမသိတဲ့ကိုတော်ကဟာဆရာတော်ကြီးကသူတို့တပည့်မှသူတို့နဲ့ရင်းနှီးတဲ့သူမှသူတို့လက်တင်ရပုံကူမှာကောင်းတာတွေပြီးတာပဲလို့အဲ့ဒီလိုသွားရှုံချရင်လည်းပဲဒီဒုဗလာသိက္ခာပုံအရာဘာပါပါတဲ့လဲအဲသောရပါစေအပါအဲ့ဒါရှုံချတဲ့အတမှတ်မိတယ်နော်တရားဟောနေစဉ်ပွဲပြအောင်ပြုလုပ်တော့ယဟန်တရားဟောနေတဲ့အချိန်မှာပွဲပြအောင်ဆိုပြီးတော့တခါတည်းဟိုပြောက်တွေပါတယ်သွားဖောက်တယ်ဟုတ်လားဒါမှမဟုတ်ရင်တရားပွဲပြအောင်ဆိုပြီးတော့ဟိုတရားပွဲဘေးနားနေပြီးတော့တချင်းစောင်းပေါက်ကြီးထိုင်ထုနေတာတော့အဲအဲ့ဒါဆိုလို့ရှိရင်ဗားတယ်တော့ပုဂ္ဂလဓမ္မပုဂ္ဂလပုဂ္ဂိုလ်ကိုမလေးစားလို့ပဲဖြစ်ရင်ဗါတယ်တော့တရားကိုမလေးစားလို့ပဲဖြစ်ရင်အဲ့ဒီလိုလုပ်လို့ရှင်ဗါတယ်တော့အနာဒရိယသိက္ခာပုသောရပါစေသူငယ်ချင်းကောင်းယဟန်တဝါဤတန်ခါတိတိအဘတ်ကိုဖုံးထားသောယဟန်ဒုဗလဒုဒုံလာသိက္ခာပုကိုထောက်၍သောရပါစေရွာတွင်အမျိုးမတော်သောယဟန်မိုက်လက်၌ခဲဝဲကိုယူပြီးခဲစားသောယဟန်ပရမဘာရီတနိယသိက္ခာပုကိုထောက်၍ဘာရီတနိယအဘတ်ဒါတွေကကြက်တော့ကြက်ထားမှာနော်ဝိနည်းပါဠိနဲ့ကြက်တော့မကောင်းအနှက်ပါကြက်ရတယ်နဘပြန်မယ်ဆရာသမားကြောင်းတိုက်တရိုက်ဝဲတဲ့ရဟန်းတပါးရီနေရာနဲ့ဥပုပ်ပြုပုံအစီရင်တဲ့နော်အဲ့တော့ဗါတယ်တော်ဖတ်သမောင်းအလုံးစုံသောပြုဝဲကိစ္စကိုပြုပြီး၍အချားရန်တို့မလမန်းကိုတိမာယနေ့ငါဤဆက်လျဲမြောက်ဥပုပ်နေတီဟုစိတ်ထဲ၌အဋိဌံတင်ရမီဝါနှလုံးသွင်းရမီယနေ့ငါဤဆက်ငါရဲ့မြောက်ဥပုပ်နေတီဟုစိတ်ထဲ၌အဋိဌံရမီဝါနှလုံးသွင်းရမီပါဠိလိုဆိုရင်ဘယ်လိုလဲတော့ဧဇာမေဥဘောတရောစာတုတ်တောတိအဋိဌာမိဧဇာမေဥဘောတရောပဏရတောတိအဋိဌာမိနှုတ်ပြဆို၍အဋိဌံဥပုပ်ပြုရမိအခုဘာလာတော့တကူးလားတကူးလားစုံွယ်လားမစုံွယ်လားလို့မင်းမစုံဘူးနော်အဲ့ဒါစုံလားမစုံလားလို့မင်းတပည့်တော်ဘုန်းကြီးကပြောတာစုံရင်စုံတယ်မစုံရင်မစုံဘူးတဲ့ဘာလဲတော့ဟဲ့အဲ့ဒါကိုတကူးကနေစားကြည့်ဒါတကူးမို့လားစုံလားဆိုရင်ဒါမကနပဲတကူးကဆုံးငယ်ဆုံးရင်ဆုံးတာပဲမဆုံးရင်ပါတယ်တော့မဆုံးရင်တကူကနေစာကြီးကြီးလိုက်နော်အဲ့တော့ဆိုတော့ကဲဝါဆိုဆိုတဲ့ဟိုဆိုကြပါစို့တရေကျော်ဆုံးလားမဆုံးလားလို့ကြီးကြီးလိုက်တယ်တကူကဆုံးနေုံဝါဆိုဝါကောင်တော်တယ်လင်းတရင်ကျော်ဆိုတာဘာကနိုင်နော်ခွန်ခွန်ကနန်းလေအဲခွန်ကဆုံးလားမလားလို့မင်းဘယ်နဲ့ရောအဲ့တော့တရင်ကျော်ကပါတယ်တော့မဆုံးွယ်တရင်ကျော်ပါတယ်တော့အဲ့တော့ဆုံရင်ဆုံတယ်ဗါတယ်တော့မဆုံရင်မဆုံဘယ်ရစလီရတကူလာနေစာကြီးဟုတ်လားအဲ့ဒါလေးမှတ်ထားဒါအဋိဌံဥပုပ်ပြရတချို့တချို့တောเจ้าနေမှာဆိုလို့ချင်းចောင်းဘုံကြီးတပါးတည်းရှိတာလေရှိရလေဥစင်းနေမရှိဘူးကိုရင်နေရတော့ရှိတယ်ဥစင်းနေမရှိဘူးဘုံကြီးရတပါးတည်းရှိတယ်တပည့်တော်ငယ်တော့တပည့်တော်ရွာဘုံကြီးအဲ့လိုပဲဥပုပ်နေတိုင်ကြလို့ချင်းတပည့်တော်ရွာကတိုင်ရင်မဖွင့်တာအောင်ဒါပေမဲ့တိုင်တိုင်ကြီးနေတော့ရှိတာပါလေဥပုပ်နေရောက်လို့ချင်းဘုံကြီးညနေပိုင်းလောက်ရောက်လို့ချင်းအဲ့ဒီတိုင်ထဲဝင်ဝင်သွားပြီးတော့တဲ့နဲ့မှာသွားပြီးတော့အဲ့ဒါသွားထိုင်ပြီးတော့ဘာများလှုပ်တာလဲအခုကြီးတာမှဘာလို့ဘာသွားလှုပ်တာလဲဆိုရင်သူကတဘာတည်းမလို့ဘာသွားလှုပ်တာလဲဆိုရင်အတိတ်တံဥပုပ်ပြရတာနော်အဲ့တော့ပြအလုံးစုံသောပြပွဲကိစ္စဆိုတာကသမစ်ဇနီပတိဘောဇံဥဒကံအာတနိနာစာအဲ့ဒါတွေလှုပ်ရမှာနော်အဲ့တော့စီမီထွန်းတာတွေတမျက်စီလဲတာတွေအဲ့တော့တော့တဲ့တော့ရေတုံးရေတီးထားတယ်အဲ့ဒါတွေကိုလှုပ်ပြီးတော့ညနေတိုင်လောက်အထိတခြားရန်တွေလာမလာကိုထိုင်စောင့်ရနေတယ်တိုင်းစားပြီးတော့အဲ့တခြားရန်နေမလန်မန်းတိတာမသာလည်းရင်အဲ့တော့ဗမာလိုပဲဖြစ်ဖြစ်ဟိုပါဠိလိုပဲဖြစ်ဖြစ်အဲ့တော့ရွတ်ပြီးတော့အဋိဌံတင်ရမယ်လို့အဲ့ဒါမှတ်ထားအဲ့တော့သစီပနာဤကောဝဘေကောဒီဥပုံနေမှာယဟန်တပါးရဲ့ရှိခဲ့မယ်ဆိုရင်တဗ္ဗံပုဗ္ဗံကရဏီယံကတ္တဝါလုံးစုံသောပြုဘယ်ကိစ္စတို့ကိုပြုပြီး၍ဤဉ္ဇဏချာသောယံတို့ယန္နာဂမနံမလာခြင်းကိုမကြွားလာတော့ဒီကိုညတ်တော်တိမာအိဇမေဥဘောတောဇာတုတ္တောတိအိဇမေဥဘောတောပဏရတောတိဝတ်တော်ဒိဋ္ဌံမိတိဝတ္တပံအဲ့ဒါဒိဋ္ဌံဥဘောတောနော်
ထိတံဥပ္ပုပုံတစ်ခေါက်တော့ပြန်ဆိုအောင်ဆိုအလုံးစုံသောပြုဝေကိစ္စကိုပြုပြီး၍ခြားရန်တို့မလံမန်းကိုအတိမာယနေ့ငါဤဇလိယမြောက်ဥပ္ပုနေတိဟုစေတဲ့၌ဒိဋ္ဌံတရားမိဝါနှလုံးသွင်းရမည်ယနေ့ငါဤဇင်္ဂါယမြောက်ဥပ္ပုနေတိဟုစေတဲ့၌ဒိဋ္ဌံတရားမိဝါနှလုံးသွင်းရမည်ပါဠိလိုဧဇမေဥပ္ပဒရောသာတုတ္တသောတိအဋ္ဌိဓာမိဧဇမေဥပ္ပဒရောပဏရသောတိအဋ္ဌိဓာမိရပြီပန်တုတ်၅မျိုးတဲ့ပန်တုတ်၅မျိုးတော့အာတိတ်တကပန်တုတ်တဲ့ဗါတဲ့တော့အာတိတ်တကပန်တုတ်ဥတုယပန်တုတ်ဩပကမိကပန်တုတ်နှစ်ပုံတကပန်တုတ်ပက္ခပန်တုတ်တဲ့အာတိတ်တကပန်တုတ်ဆိုတာသူများရဲ့ယောက်ျားတရားတွေပန်တုတ်ဆိုတာယောက်ျားတွေပဲနော်အဲ့တော့သူကတော့ဟိုအကြာကြာအစ်စ်ကြီးတော့မဟုတ်ဘူးဟုတ်လားသူကသူရမားတွေရဲ့အင်္ဂါဇက်ကိုဗဇက်နဲ့စုပ်ယူလိုက်တဲ့အခါမှာအဲ့ဒီသူရမားတွေရဲ့အင်္ဂါဇက်ကနေပြီးတော့တုတ်ရီကသူ့ရဲ့ဗိုက်ထဲကိုဒီမျိုးချလိုက်ရရင်ပေါ့နော်မျိုးချလိုက်ရမှသာလေသူ့ရဲ့ကိလေသာကငြိမ်းသွားတဲ့ဟာပေါ့ဘာလို့ခေါ်လဲဆိုရင်အာတိတကအာတိတကဆိုတာတွန်းလောင်းတာပြောတာအာတိတကဆိုတာဘာလဲတော့တွန်းလောင်းတာသူ့ရဲ့ဗဇက်ထဲကိုဘာလဲတော့အေးတုတ်ရီတွေကိုတွန်းလောင်းလိုက်တဲ့အဲတွန်းလောင်းလိုက်မှမျိုးချလိုက်ရမှကိလေသာအမှုငြိမ်းတဲ့ပန်တို့မျိုးဟုတ်လားပန်တို့တွေကမလွယ်ဘူးဟုတ်လားပန်တို့တွေကဟိုဟိုမဟာဝါထဲမှာတွေ့ဘူးတယ်မဟုတ်လားအဲမဟာဝါထဲမှာဟိုဘာတော့ဟိုကို့ဟိုယဟန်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 မျိုးကြီးတွေယဟန်တောက်တောက်တောင်တောင်ဖြောင်းဖြောင်းဗလားတောင်တောင်နဲ့အဲ့ဒီယဟန်တွေကိုကတ်တယ်အဲ့ဒီယဟန်တွေကငေါထုတ်လိုက်တဲ့ခါကျတော့ကွင်တောင်တောက်ကွင်ဗလားတောင်တောက်တွေကိုကတ်တယ်ဟုတ်လားကွင်ဗလားတောင်တောက်တွေကနင်ထုတ်လိုက်တဲ့ခါကျတော့ဘယ်သွားကတ်တော့အေးစင်းနေမြင်းနေနေစင်းနေမြင်းနေနေမှကျတော့ကိစ္စပြီးသွားတော့ဟုတ်လားအဲ့တော့အာတိတကပန်တို့တဲ့မှတ်တယ်နော်နောက်ဥဒုယံပန်တို့တဲ့ဘာပန်တို့တော့အေးဥဒုယံပန်တို့ကြတော့သူကသူတော်မှာဒီမေထုံမိဝဲတာကိုချောင်းမြောင်ကြည့်ပြီးတော့မှကိလေသာငြိမ်းတဲ့ပန်တို့ကိုဘာတော့ခေါ်လဲဆိုရင်ဥဒုယံပန်တို့နောက်ဩပကမိကပန်တို့ဆိုတာကဒီအင်္ဂါဇက်ကိုသူကဟိုအင်္ဂါဇက်ကိုသူကဖြတ်ဖြတ်ဖြတ်ထားတဲ့ပန်တို့ယောက်ျားအင်္ဂါဇက်ကိုဘာလုပ်ထားတော့ဒါကဟိုတပည့်တို့တိလက်တိလက်ခန္ဓာပြီတော့ကေခာတိကာတဲ့နေတိယပခုတ်ကကေခာတိကာတဲ့နေတိယမှာဗီဇာနိကိုအင်္ဂါဇက်လို့အဲ့တော့အင်္ဂါဇက်နော်အင်္ဂါဇက်ကိုဖြတ်ဖြတ်ထားတာအင်္ဂါဇက်ကိုဖြတ်တယ်တချို့ကြတော့လည်းပဲဒီဩဘဂမိကဆိုတာသူကထုတ်လိုက်တာထုတ်လိုက်တော့ဝေးစေကိုထုတ်တာတော့ပြောတာဘာတယ်တော့ဟိုတို့ကတချို့မပြောတော့ဟိုတို့ဟိုဟိုဘာတော့ဟိုတို့တို့ချမ်းချောင်းမှာဟိုကွင်ကွင်ကွင်ရှိပါတယ်ခွေခွေခွေးတွေဟိုဘာလောက်တာလဲအမ်ခွေးတွေဟိုဘာလောက်တာလဲဆိုရင်ခွေးတွေကိုဝေးသင်းလိုက်တာရှိတယ်မလားဟိုခွေးတွေဝေးသင်းလိုက်လို့ရှင်ခွေးတွေကိုနွားတွေဝေးသင်းလိုက်လို့ရှင်အဲ့ဒီဟာသူကဘာလုပ်လို့မရတော့ဆိုရင်မိတ်မလိုက်တော့ဟုတ်တယ်မလားသူကကိလေသာမြန်ကုန်ခန်းတော့ဟိုကိလေသာစိတ်တွေနှဲသွားတာပေါ့နော်ကုန်ခန်းသွားတာတော့မဟုတ်ဘူးဟုတ်လားတပည့်တို့တရုတ်ကားထဲမှာဆိုရင်ဟိုကုန်းကုန်းတော့ကြားဘူးတော့မလားဟမ်တရုတ်ကားကြည့်ဘူးလားမကြည့်ဘူးခက်တော်နောက်ကြနော်အဲ့တော့ဂုံဂုံဆိုတော့မိမတွေကိုထိန်ရတဲ့ဂုံဂုံကလည်းအဲ့လိုပဲသူကဝေးစီရဘာလုပ်ထားရလဲမိမရိမိမရိဘကိုကြီးသိလားဘကိုကြီးမင်းမသိရင်ဆောင်းနေတော့ငါတော်ဓက်ခဲနဲ့ကောက်ထုတ်လဲပဲအေးအဲ့လိုအိုဘဂိမင်းကပန်ထုတ်တယ်မှတ်ရနော်အဲ့တော့အင်္ဂါဇက်ကိုဖြတ်ထားတော့တနည်းအားဖြင့်ဝေးစီကိုထုတ်ထားတဲ့ပန်ထုတ်မျိုးတဲ့ငါကျင်တော့ကိုယ့်အကိုပြန်ဆန်းကြည့်အောင်ပါလာလို့ဟုတ်လားအဲ့ရန်ခံလို့ကျန်အဲ့ဒါတွေမေးမှာဒါရဲ့ဒီရဲ့ရန်ခံလို့မရဘူးနှစ်ပုံတကပန်တို့ဆိုတာအင်္ဂါဇက်ကိုယောက်ျားအင်္ဂါဇက်ကိုမရှိတာသဘောပေါက်လားအဲ့တော့ဘောမပါတာလို့သူကအဲ့နေတိယတိကာတိနေတိယဆရာတော်ဘယ်လိုပြောတော့အဘာဝတော်ဘောမရှိရင်ရောက်တာနှစ်ပုံတကပန်တို့ဆိုတာအဲ့ဒါဘောမပါတာပဲဘာမပါတာနော်အဲ့ရန်ကျွန်တော်သူများမေးရေးမနေနဲ့သူများမေးလို့ရှင်အဲ့ဒါတိတိခွအဖြစ်နေမှာနှစ်ပုံတကပန်တို့ဆိုတာဘာလဲဟင်ကွာနဘုံတကပန်တို့ဆိုတာဘောမပါတာပြောတာကွာအဲ့လိုရှင်းအောင်ပြောတော့သဘောပါလားနဘုံတကပန်တို့ကနဘုံတကပန်တို့ဘောကွာလို့အဲ့လိုသွားမလို့နဲ့နော်သူများမရှင်းမယ်နဘုံတကပန်တို့ဆိုတာဘောမပါတာဘက်ခပန်တို့ကြတော့ तू ကလာဇန်ဘက်ခလာစုပ်ဘက်ခဘက်ခပန်တို့ကတူနဲ့တူမတူဘူးတချို့ကကြတော့လာဇန်ဘိုင်းမှာပေါ့နော်လာဇန်ဘိုင်းမှာ तू ကအဲ့လိုပန်တို့စိတ်ပေါက်တယ်အကိလေသာတွေတားထကြွတာဒီပန်တို့ရဲ့သဘောကတားထကြွတာပဲဟုတ်တယ်မလားပန်တို့စရာအဲ့ဒါကိုယ့်အကိုကိုပြန်စစ်ချင်ငါတားထားကြွားနေလို့ရှင်လည်းသိမဟုတ်သေးဘူးဟုတ်လားအဲ့တော့လာဇန်ဘိုင်းမှာတားထားကြွားနေလို့ရှိရင်လာဇန်ဘိုင်းမှာတားထားကြွားနေလို့ရှိရင်အဲ့ဒီအချိန်မှာရမ်းခံလို့မရအောင်အဲ့ဒါလာစုပ်ဘိုင်းကြလို့ရှိရင်သူကပုံမှန်ပြန်ဖြစ်သွားရအောင်တခါလေးကြလို့ရှိရင်အဲ့ဒါကြလို့ဟိုအဲ့ဒီလိုရှိတယ်အဲ့ဒါကြောင့်မလို့တချို့ကြတော့လာဇန်ဘိုင်းမှာလာစုပ်ဘိုင်းမှာထားကြွားပြီးတော့လာဇန်ဘိုင်းကြတော့သူကကိလေသာငြိမ်းတာရှိတယ်
ဲ့တော့ကိလေသာငြိမ်းတဲ့15ရက်အတွင်းမှာဆိုလို့ရှင်တော့ရဟန်းခံလို့ရတယ်အဲ့ဒါကြောင့်မလို့တပည့်ရှင်တို့ဝေရတဲ့စာရုပ်ထဲစာရွက်ထဲမှာတော့ပြင်တော့ပြင်ပြီးသားပါဩပန်နှပုံးလုံးလုံးမခန်းအာသိဥဒ္ဓခံမှုရပြန်ပန္တုဘခအမယနတံလာဇံမလာဇုတ်မစံကြခံရမှန်တဲ့တပည့်တော်စာရုပ်ထဲအရှင်များတို့လည်းပြင်ပြီးနော်ဗါတဲ့တော့လာဇုတ်မစံကြခံရမှန်လိုက်ဆိုဩပန်နှပုံးလုံးလုံးမခန်းအာသိဥဒ္ဓခံမှုရပြန်ပန္တုဘခမယနတံလာဇုံမစံကြခံရမှန်အဲ့ဒါနဝါဒရှိတယ်ဒါကေစီဆရာရဲ့ဝါဒကိုစောင့်မို့လို့ထားတာအဲ့တော့ဩဘဂမိကပန္တုနဲ့နဘုံတကပန္တုဩဘဂမိကပန္တုဆိုတာဝေးစင်မပါတော့ဘူးအင်္ဂါဆက်ဖြတ်ထားတော့နဘုံတကပန္တုဆိုတာလုံးဝပါတဲ့တော့အင်္ဂါဆက်မရှိတော့အဲ့ဒီကုကတော့၃နဲ့၄ကတော့လုံးဝပါတဲ့တော့ရန်ကန်လုံးမရဘူးနော်အဲ့ဒါရတာအာသိဥဒ္ဓခံမှုရပြန်အာသိတကပန္တုနဲ့ဥဒ္ဓယပန္တုကတော့ဗါတယ်တော့ရတယ်ဗျာနော်အဲ့တော့ပန္တုဘက္ခမယနတံနဲ့ပန္တုဘက္ခကတော့ဘက္ခပန္တုကတော့ရတာလည်းရှိတယ်မရတာလည်းရှိတယ်လာစုံမှာတခါတည်းတော့ဆိုရင်မရဘူးလာစမ်းကြရင်ဘာဖြစ်လဲရတယ်အဲ့ဒါလေးမှတ်ထားဘာတော့ငါမျိုးအဘဲကဲ့သို့သောမာနမျိုးကိုအဓိမာနကိုခေါ်ပါသနည်းတဲ့ဆိုအပတ်ဒီမယောအပ်သည်သောဇံမေဘုတရား၌ပတ္တသင်္ကြီးတသင်္ခါတော်ယောအပ်ပြီဟုမတင်ရင်ရှိသည်အဖြစ်ကိုအဓိမာနဟုခေါ်ပါသည်အဓိမာနဖြစ်နိုင်သောပုဂ္ဂိုလ်မျိုးကတိလက္ခဏံအနိစ္စဒုက္ခအနတ္တဟုသောသုံးပါးသောလက္ခဏာသို့အာရောပိတ္တဝတင်၍သင်္ခါရေသင်္ခါရတရားတို့ကိုတမတန်တတသုံးတတ်သောအာရထဝိပဿကတ္တအာထဝသောဝိပဿနာရှိသောယဟံဤတန္တနာအဓိမာနဖြစ်နိုင်ပါသည်အဓိမာနဆိုတာလွန်ကဲသောမှတ်ထင်ခြင်းအဓိလွန်ကဲသောမာနမှတ်ထင်ခြင်းလွန်ကဲမှတ်ထင်အဲ့ဒါတရားတွေတအားအားထုတ်တရားတွေတအားအားထုတ်တဲ့ခါကျတော့ကိုယ်တဏ္ဍမှာဘာကိလေသာမှမဖြစ်ဘူးဖြစ်နေဘဂိလေသာမှမပေါ်ဘဲဖြစ်နေတာအဲ့လိုကိလေသာမပေါ်ဘဲနဲ့ဖြစ်နေတာကိုသူ့ကိုယ်သူဘာဖြစ်လဲဆိုရင်အော်ငါတော့ဇမ္မဘူရင်ရပြီထင်တယ်ဆိုပြီးတော့ဒါယဟန်နေပဲယဟန်နေအများကြီးအဲ့လိုပဲတရားအားထုတ်ကိလေသာတွေတရားတားအားထုတ်တဲ့ခါကျတော့သူတို့မှဘာမပေါ်ဘူးလဲလို့မေးလို့ရှိရင်ကိလေသာတွေမပေါ်ကိလေသာမပေါ်တဲ့ခါကျတော့သူတို့ကိုယ်သူတို့ယဟန်တာအဲတို့ထင်ကြတယ်အဲ့ဒါမြတ်စွာဘုရားသိတဲ့ခါကျတော့အဲ့လိုကိုယ့်ကိုရပြီလို့ထင်လို့ပြောရင်တော့ဘာဖြစ်လဲဆိုရင်ပါရာဇီကမကြောက်ဘူးเนาะအဲလိုမရောက်သေးဘဲနဲ့တကယ်မရသေးဘဲနဲ့တကယ်မရသေးမှကိုယ့်ကိုယ်သိရတဲ့နဲ့ရပြီလို့ပြောရင်တော့အဲ့ဒါပါရာဇီကကြမယ်ကဲထက်ဆိုအောင်ဆိုမရောက်အပ်သေးတော့မသေးတော့ဇမ္မဘုတရား၌ရောအပ်ပြီဟုမှတ်တင်ခြင်းရှိသူ၏အဖြစ်ကိုအဓိမာနဟုခေါ်ပါသည်ဆိုအဓိမာနဖြစ်နိုင်သောပုဂ္ဂိုလ်ကသုံးပါးသောလက္ခဏာတို့တင်၍သင်္ခါရတရားတို့ကိုသုံးသတ်သောအတောသောဥပဒနာရှိသောယဟန်ဖြစ်ပါသည်အဲ့လိုဟိုဝိတရားဝိတရားတားအထုတ်တဲ့ယဟန်နေမှာအဲ့လိုတရားတကာကိုယ့်ကိုထင်တတ်တယ်တုတ်ဆန်တဲ့မူတာအထူးတဲ့ဆိုဝဇဏတာဝိရဟတော်တတနာမကင်းခြင်းကြောင့်အချင်းဤသောဇကားသည်တုတ်ဆမိဝင်းစနာဒိဗ္ဗရတော်လိန်လေခြင်းတိုင်းဖြစ်သောအလိုကြောင့်ဝါလိန်လေလိုခြင်းကြောင့်ချုံရင်သောဇကားသည်မုတ္တမိဒါလည်းခဏခဏမေးတယ်နော်ဆိုတတ္ထာနမကင်းခြင်းကြောင့်အချင်းဤသောဇကားသည်တုံ့ဆမိလိန်လေခြင်းတိုင်းဖြစ်သောအလိုကြောင့်ဝါလိန်လေလိုခြင်းကြောင့်ချုံရင်သောဇကားသည်မုတ္တဤသို့ဒုပါသည်ပါဠိယောတုံ့ဆံမှုသာဝိလပိန်တိအဟံဝဇဏထဝိရဟတော်တုံ့ဆံဝေဇနာဒိဗ္ဗာယတော်မှုသာဝိလပိန်ဗနေနိဩတံဆိုလိုရတဲ့ဝဇဏထဝိရဟတော်တုံ့ဆံဝေဇနာဒိဗ္ဗာယတော်မှုသာရပါစေ55အလူရှင်ရှိ၍ကြောင်းကြီးကြီးဆောင်လိုသောကြောင်းထိုင်ဖုံးကြီးအတွက်ပြူးကျင့်လိုက်နာဘွယ်ကိုညွန်ပြသောတိခါဘောဘယ်တိခါဘောလဲဝိဟာရကာရတိခါဘောအဲ့တော့သူကပါတယ်နော်ကြောင်းရှင်ရှိတယ်နော်အဲ့တော့တင်ညာစီကတိတ်ခါပေါ်ပါမရှိဘူးတော့။ကြောင်းချင်းမရှိဘူးနော်။အဲ့တော့ဒီမှာတတ္တမိကံနဲ့တင်ညာစီကကြပါတယ်တော့။အတ္တမိကံသူကတတ္တမိကံကြောင်းချင်းတည်းကရှိတယ်နော်။အတုဒေတံဆိုတာကိုယ်အတွက်ပဲ။အဲ့ဒါဘာလို့ရမလဲ။ဆို
Malaga mana beguna wiyaran karya mana na tadami gando deda begu bini daba uru deda na ya dewi begu uru deda daba narama dabre gamana darame zebe uru dume abre gamane malaga wiyaran karya begu ana bini ya uru deda na ya dangari dedo ero jauhnya isau cene jauhnya daya kata tadami gak jauhnya daya kasih de ado deda ngu dua bisa de malaga wiyaran jauhnya gu isau cene solusi ini palu amale de เจ้าเนี่ยกูญุญญ์ปะโบเบวัตถุเดตนาญาเจ้าเนี่ยกูญุญญ์ปะโบเบกูบี้นี่ได้บายันนี่กูบาลอมเลยเปญอ่ะเมไอ้หลุเป็นไหลหลุบาลาได้จั่วลาได้กูโรเนี่ยบาลอมเลยสรอกวัตถุดีๆได้มันเจ้าเนี่ยกูญุญญ์ปะเปญอ่ะเมเบลูเนี่ยမျိုးเลยสรอนารัมปันปูยัวฉะบงกองเบตินันซะโดเบี้ยไม่ใช่ได้เนี่ยမျိုးตะบริกะมะนะ นกองกะแลลีกองกะแลโหลเพียงเล็บบะหลอกอย่าอุปมาซาชื่อเนี่ยမျိုးကိုညွန်ပြပေးရမှာเนาะဒါကပင့်လို့ကျွမ်းလာတဲ့ကိုရိုတွေရဲ့လုံရမယ်ကိစ္စအကယ်၍မြန်အဲ့ဒီကျောင်းရှင်တရားကကြီးလို့ကျောင်းကြီးစောင့်ရှင်တဲ့ကိုရောကပူရကြဘောကောပဲတိနန်စားတယ်ဘီရနေရှိတဲ့နေရာမျိုးနကောင်ကလေလီကောင်ကလေလူတွေလက်ဘလောက်ရအုပ်မဇာမရှိတဲ့ကျောင်းနေရာမျိုးမှာကျောင်းကြီးသွားစောင့်ရင်နေရာကကျင်းချင်းကျောင်းကကြီးကြီးသွား
ဒီမှာစစ်ခင်းရံအတွက်ရှေ့ရန်စစ်မြေပြင်တို့ခရီးထွက်ခံပြီးရဲဘော်တယောက်ကအစောတလင်းရှောင်းတခြင်းရှောင်းတခြင်းရှောင်းတခင်းညနေရောက်လို့ချင်းပါဇက်ကနည်းလေးဟွာပြန်အာပြန်အနေနဲ့ပြန်ရှောင်းတခင်းသင်ကလာလူခဲ့လို့လူခံလို့တော့ရန်လိုက်နိုင်ရမီဝိနည်းရတဲ့ခါဘောဒါကသူရဲ့မူရင်ဇက်ကြောင့်အတိုင်းကိုဘာလို့ထားရလဲမူရင်ဇက်ကြောင့်မူရင်ဇက်ကြောင့်အတိုင်းကအဲ့လိုစစ်တွက်ခံနေအဲ့ဒီစစ
မရှင်းလားမသိမတော်ကြည်စမ်းမငါသိသေးနိုင်တယ်အဲ့တော့မသိခင်ကုသိုလ်မနဲ့နဲ့ပါပါဆိုပြီးတော့သူကသင်္ကန်းလူကျင်တာဟိုကကိုတော်တွေကလက်မခံအောင်လက်မခံတဲ့အခါကျတော့မြတ်စွာဘုရားဒီတက်ကဘောပြင်းညက်တာမှတ်မိတယ်နော်အဲ့တော့အေးတကြီးလူနေတာဆိုကြမှာဆိုဘိုက်ကြီးတယ်မှဒီကင်ခါမှာပြရတဲ့ဟာကိုပြောပြတာနော်ဗားတယ်တော့ဘိုက်ကြီးတယ်မှဘိုက်ကြီးတယ်မှလည်းအခက်မသိမွေးရင်ဘာဖြစ်လဲသိနိုင်တယ်မသိနိုင်ဘူးလားဆိုရင်သိနိုင်တယ်ရှင်များတို့မွေးတယ်မေဟာမွေးကျေးဇူးဆက်အောင်ကြည်အောင်လှုပ်ရှင်နေဆိုရင်တော့အဲ့တော့ဆောင်းမွေးအောင်ပြေးအဲ့တော့ဗါရဲတော့အဲ့တော့ဗိုက်ကြီးတယ်မရဲ့ပြီးတော့ဗါရဲတော့ဗိုက်ကြီးတယ်မရဲ့ပြီးတော့ဂီလာနာနေမကောင်းတဲ့လူတွေဟုတ်လားမနေ့ပြန်လို့ဒီဘက်ကလို့တည်ရတော့မဲ့ပုဂ္ဂိုလ်နော်အဲ့တော့နေမကောင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုရှိတယ်ဟုတ်လားအဲ့ဒီလိုဂီလာနာပုဂ္ဂိုလ်တွေပြီးတော့သရတရားအသစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုပုဂ္ဂိုလ်တွေကအဲ့ဒါလာပြီးတော့လူတွေဆိုလို့ရှိရင်အဲ့ဒါလက်ခံမယ်ဟုတ်လားအဲ့တော့တသနာကတန်တဲ့ဗါရဲတော့တသနာကတန်ဟာပါဠိတွေကဘယ်နဲ့လဲပြပြဆိုရင်တော့အနေဖြင့်တဏ္ဍာနာဂတံအေစိကစီဝရတေခါပေါ့နော်။ဘာစိကပေါ့တော့အေစိကစီဝရတေခါပေါ့အစောတလင်းဆိုတဏ္ဍာနာဂတံဇယတိမယောအသိတောဂတိကာတိမာတိကာပုံမှန်တရင်ညိုလာပြည့်နေ၏နေ့၌ဘေကုနောယဟန်ဤအေစိကစီဝရံဇောတလင်းသင်္ကန်းသည်ဥပိစီယဖြစ်ဟန်အေစိကံဇောတလင်းသင်္ကန်းဟူ၍မညမာနိနာသိသောဘေကုနာယံပရိကေတဗံခံယူဝခံယူနိုင်ပရိကေတဝံခံယူပြီ၍ယာဝစီဝရကလသမယံသင်္ကန်းကလသမယကိုအောင်နေကိပိတဗံထာထနိုင်တောတောသင်္ကန်းကလတေဩရိယလွန်စေနေကိပိယကယိထံတတဘေကုနောတုယံဤနေတကိယံဇွန်ချင်းဝိနိကံရှိသောပါဇိနိယံပါဇိယဘတ်တိဟောတိဖြစ်၏ဆယ်ရက်မရောက်သေးတဲ့တရင်ကျိုလာပြည်နေတဲ့ဆယ်ရက်မရောက်သေးတဲ့ဗါတဲ့တော့တရင်ကျိုလာပြည်နေဘယ်ကနေစတယ်လာဇန်9ရက်နေရတယ်စတယ်ဘယ်စအဲ့တော့လာဇန်9ရက်နေအဲ့ဒါ17ရက်ပေါ့လာဇန်9ရက်နေရနေ17ရက်ထားနိုင်တယ်အေစီကသင်္ကန်းဘယ်နေ့ထားနိုင်ပထမကတိနာသိခါဘုရဲ့အနုပညာတဘမေကောင်းအောင်နေမှာဘယ်လိုမေးလဲဆိုရင်ဒီအေစီကစီဝရသိခါဘုကိုတော့ရမျက်စိလဲနေမှာဆိုလို့ပထမကတိနာသိခါဘုရဲ့အနုပညာတဘဖြစ်တဲ့သိခါဘုလို့မေးဘယ်သိခါဘုပြီးအစည်းကစီဝရတိခါဘုံဘယ်တိခါဘုံလဲအဲ့တော့ပရမမင်းဗတ္တကရိနာတိခါဘုံကြီးသူကအဲ့တော့ဒသဟနာဂတံနဲ့ဒသဟဒသဟဆိုတာစင်ရဲ့ပဲအနာဂတံမရောက်လာနေတော့ဂတိကတိမတိခါဘုံနဲ့တရင်ရလာပြင်းနေဆိုလာဇန်9ရက်နေ့ကနေစားလို့ဘယ်ရက်နေ့မှာစားတော့လာဇန်9ရက်နေ့ဆိုရင်လာဇန်9ရက်နေ့ကစားကြီး9 6 9 8 9 10 11 12 13 14 15ဆိုဘယ်နေ့ရတော့တိချာမရှိတိချာမချိုးလက်တွေကိုချိုးပါဆိုမချိုးစတရေဘယ်နည်းရတော့အဲ့ဒါစတရေအဲ့တော့သူကပထမကတိနာသိခါဘုရားက10ရက်ထားခွင့်ရှိတယ်အ
အဲ့တော့အဋ္ဌိဋ္ဌံလက်မတင်ဝိကပ္ပဏံလက်မပြုဘဲနဲ့အဋ္ဌိဋ္ဌံတင်နေဆိုတာကိုယ်ပိုင်လောက်တာဝိကပ္ပဏံပြုတယ်ဆိုတာသူ့ပိုင်လောက်တာအဲ့လိုအဋ္ဌိဋ္ဌံလက်မတင်ဝိကပ္ပဏံလက်မပြုဘဲနဲ့ပရမဂတိနာသိက္ခာဘောကဆေရထားနေတယ်ပရမဂတိနာသိက္ခာဘောပါဠိကဘာလဲတော့နေရီသာဇီဝရသမေဘေကုဏဩပရသမေဂတိနေဒန္တာဟပရမံအတ္တိကဇီဝရံဓာရီတပ်ပါရောဇေဩရီအဲဒါနေနေတကိယံဗာစိတိယံအဲ့ဒါပရမဂတိနာသိက္ခာဘောကဆေရဒီအေစင်ကဇီဝရသိက္ခာဘောက17ရက်အဲ့ဒါလေးမှတ်တာ17ရက်ရည်ပြီးမှတ်မိတယ်မလား9ရက်နေစားရည်အဲ့ဒါ17ရက်ပြီးမှာပဲရပါစေနောက်သင်္ကန်းနဲ့ဆက်လျင်း၍ကောင်းတာ၄ကိုမှလိုချင်သောယန်းဤစီမံပုံပြပါဠိမြန်မာနှစ်ပါးသာတဲ့ကောင်းတာ၄မှလိုအကောင်းကြိုက်တာเนาะအဲ့တော့မြတ်စွာဘုရားကတပည့်တို့အကောင်းကကြိုက်တဲ့မှကြိုက်လေအကောင်းကဘာဖြစ်လဲဆိုရင်ကြိုက်တဲ့မှကြိုက်ကိုယ်ဘက်ဆံမရှိဘဲနဲ့အကောင်းခွာကြိုက်နေလို့ချင်းဟုတ်လားเนาะတချို့ဘာမနိုင်ပဲနဲ့ဘာစားတယ်အေးအဲ့ဒါမနိုင်ပဲနဲ့အဲ့ဒါတော့မစားနဲ့တော့အေးအဲ့ဒါလေးမှတ်တာအဲ့ဒါကိုမှဒကာဒကာမတောက်တင်းနေဆိုရင်တော့ဟုတ်လားကိုဒကာမကြီးကမီလီယံနာတစ်ထည့်ရှင်မမှားကျင်တာမှားရှင်မအဲ့လိုဖိတ်မှန်နိုင်တော့ကိစ္စမရှိဘူးလေအဲ့လိုဘောပေါ်နဲ့ကိုမရှိလည်းမရှိဘူးအိမ်ကလည်းတစ်ခွအတောင်းအနောက်ကအဖေတွေမိတွေကလဲပောင်ရနွားပောင်ရလဲပောင်ရနောက်ဆုံးတော့လူပါပောင်ရမှာဟုတ်လားအဲ့လိုဖြစ်ဆိုတော့ကောင်းမှာမလားဆိုရင်မကောင်းဘူးအဲ့ဒါအချင်းနေမတ်တင်ညူရှိတယ်မလားဗါတယ်တော့အေးမတ်တင်ညူဖြစ်ပါစေကဲအဲ့ဒါပါဠိမြန်မာနှစ်ပါးသာအနက်တာပြီးလိုက်တော့ဆိုအာဟုသောဒါယကာရောဤမံစီဝရရင်သင်္ကန်းကိုမံငါကိုဩဒိတယိစုရေဝိယတိယေအာယနေသာလျာရှိသည်ကိုလီကရောဓာပြုကုန်လောဝိတတင်သာနံပြန့်သည်ကိုလီကရောဓာပြုကုန်လောအပိတင်သာပိပိတသက်တခဲနဲ့သည်ကိုလီကရောဓာပြုကုန်လောသူဝိတင်သာကောင်းစွာညီရသည်ကိုလီကရောဓာပြုကုန်လောတောဘာဝဤတင်သာကောင်းစွာညီဖြန့်သည်ကိုလီကရောဓာပြုကုန်လောသူဝိလေဤတင်သာကောင်းစွာမမနေဖြစ်ကန်းသည်ကိုလီကရောဓာပြုကုန်လောသူဝိတစီတင်သာကောင်းစွာပြီးပြင်ဖြစ်ရသည်ကိုလီကရောဓာပြုကုန်လောမယံမိငါတို့ဒီလျာယတမန္တနံဒါယကတို့အာကေစီမတံစိုးစင်နေကဲမြောက်ကိုအဘိဝါနာမအနုပရိဇိယာမနောက်ထပ်ပြီးနိုင်ကုန်တန်ရာဤဣတိတို့စီမံအဲ့ဒါစီမံနော်အဲ့တော့ကောင်းစွာမှန်မှန်နယ်ဖြစ်ကံစီကိုလီအဲ့ဒီနယ်ဖြစ်ကံနဲ့ကောင်းဘီးနဲ့ဖြီးတယ်ဆိုတာကတော့အဲ့ဒါသိကျင်လို့ရှင်လေတောင်မြို့ပဲရကံခတ်တာအဲ့ဒါဒီကဓမ္မကြီးကျုပ်တို့စာထဲမှာတော့ကောင်းစွာမှန်မှန်နယ်ဖြစ်ကံနဲ့ဆိုတာအဲ့ဒါဓမ္မကြီးဘလို့တော့အနက်မထင်သွားမေးဟုတ်လားဘီးနဲ့ဖီးတယ်ဆိုတော့ကောင်းမွားဘီးနဲ့ဖီးတာမျိုးလားအဲ့လိုဘယ်လိုကြီးတော့ဘယ်လိုဘီးတော့ပါမေးနော်အဲ့မှာဘီးတွေပါလေတွေ့လိမ့်မယ်ရေကန်ခတ်တဲ့ကမှာဘီးတွေရှိမာပေတကရတဲ့ခါပေါ့ကဲချင်းချက်၍တလီဒီစီတခကြီးတည်းမသွားတဲ့ပုဂ္ဂိုလ်ဘယ်နှယောက်တာဘေခုနီမာရဲ့ထေရသတ္ထာခိုးရွေလာတဲ့ဂုံတဲ့ခိုးရွေသားမဲ့ဂုံတဲ့နော်အဲ့ဒါဘေခုနီမာလည်းမကောင်းဟုတ်လားဘေကုဏီမနဲ့သွားပြန်တော့လေရှင်တော်လူတွေကကြိတ်ရတယ်ဒါလေဒါတီဟန်းရဲ့မိမပဲအတူအတူတလေတဲ့စီတကြီးရဲသွားတဲ့ခါကျတော့ဘယ်နဲ့တော့ဒီဘေကုဏီမဘာလဲတော့ဆိုရင်တီဟန်းရဲ့မိမပဲနော်တီဟန်းကဒီဘေကုဏီမရဲ့ယောက်ျားပဲဆိုတော့အဲ့လိုဝိုင်းပြီးတော့ဘာဖြစ်လဲအထင်မှအမြင်မှဖြစ်မှဆိုတဲ့တော့ရအောင်မြတ်စွာဘုရားကဘေကုဏီမနဲ့လေတလေတဲ့စီတကြီးတဲ့ဘာဖြစ်လဲမသွားနဲ့အဲ့တော့ခိုးတခိုးတွေနဲ့ကုံတဲ့ခိုးတခိုးတွေနဲ့ဘာလို့အတူမသွားကောင်းလဲဆိုတော့အရင်တော့တခိုးတွေနဲ့ဆိုပြီးတော့ကိုရဘသွားရောသွားတဲ့ခါကျတော့လမ်းနဲ့ရောက်တဲ့ခါအစိုးရတွေကဒီစစ်သားတွေပလိတ်တွေဖမ်းရောဖမ်းတဲ့ခါကျတော့အဲ့ဒီမှာကိုရော်လည်းနည်းနည်းတော့ဟိုဒီကုံတဲ့တခိုးကုံတွေနဲ့ရောက်တော့နည်းတော့အထောင်အထုခံလိုက်ရတာပေါ့နော်အေးအဲ့ဒါအကြောင်းပြုတော့အဲ့ဒါတခိုးတွေနဲ့မာတုကာမနဲ့ထိုးနေလေကောင်းမယ်ဟုတ်လားမာတုကာမနဲ့အတူမသွားနဲ့နော်နောက်ဆုံးကိုညီမအရင်ပဲဖြစ်ဖြစ်ဟုတ်လားအမအရင်ပဲဖြစ်ဖြစ်အတူမသွားလေနဲ့ဟုတ်လားငါညီမနဲ့ငါသွားတာကွာငါအမနဲ့ငါသွားတာဘာဖြစ်လဲကွာဘာဖြစ်လဲကွာအာဘတ်တင်တာပေါ့ကွာနော်အာဘတ်တင်တော့ဘာဖြစ်တော့ကွာဆိုအာဘတ်ဆိုဂျူနဲ့လားဖုန်းကြီးကလားသာဘာလဲတော့ဖုန်းကြီးတယ်ပါအဲ့ဒါအဲ့လိုအာဘတ်တင်တဲ့ခါကျတော့ငါအာဘတ်တင်နေဆိုတော့ခေါင်းကဂျူကြီးမြန်ထွက်လာတယ်ထင်တာဟောအာဘတ်တင်နေဆိုတော့ဘာဟုတ်ပါဘူးဖြစ်တယ်ဟုတ်လားအဲ့ဒါတော့ငါချင်းတို့ရေတချို့ကတရားတရားနဲ့တိဆောက်ရတာเนาะငါချင်းတို့တရားတရားအဲ့ဒါလေးမှတ်တာဘာဖြစ်လို့အဲ့တော့တန်ဝိဒါနာသိက္ခာဘောအရာတခကြီးတည်းမသွားသင့်ဘူးဩဝါဒဝေဘေကုဏီမเนาะဩဝါဒဝေတန်ဝိဒါနာသိက္ခာဘောအရာဘေကုဏီမနဲ့အတူတခကြီးတည်းမသွားဘူးသွားရင်သောတာပါစေပြီးတော့
ဩဝါဒဝဲနာဝဝိရုဏဒါတပြီးဩဝါဒဝဲတပြီးနဲ့တပြီးထည့်ထားတာနော်။စောင့်ပုစာလည်းမမမီဘူး။ဩဝါဒဝဲနာဝဝိရုဏသိက္ခာပုအရာဘေကုဏီမနဲ့အတူတလေတဲ့မစည်းကောင်းကိုမှတ်မိတယ်နော်။တလေတဲ့မစည်းကောင်းကိုအဲ့တော့စီးရင်ပါတယ်တော့သௌဒပါစေအဘံ။အဲ့တော့တလေတဲ့စည်းကောင်းတဲ့အနေထားတော့ပါတယ်နော်။ဖြတ်သွားတဲ့နေရာမှာနော်။ဟိုဘက်ကဒီဘက်ကအညတရတိတိယံတရဏာယဆိုတာပါတယ်မလား။အဲ့တော့ဟိုဘက်ကံကိုဖြတ်တဲ့ခါမှာတော့ဘာဖြစ်လဲဆိုရင်အတူခေါ်ကောင်းတယ်နော်အေးငါညီမလာအဲအဲ့လိုညောခေါ်မခေါ်ဘဲနဲ့ဆိုလို့ရှင်အဲ့လိုရင်တော့မခေါ်လို့ဆိုပြီးတော့ဘေကုဏီမတွေကဟာနေလို့နဲ့လေလေတူမစည်းနိုင်ပါဘူးဘုရားပညာတတ်တယ်နေလို့နဲ့လေတူစည်းလို့ရှင်ပါစေအဘသင်လင်မယ်အဲ့တော့နေလို့ရင်သွားရင်သွားသွားငါတို့အရင်သွားရင်လည်းသွားမယ်ဆိုတော့အဲဟာအရှင်များတို့ကယောက်ျားပဲအရှင်များတို့ကမြတ်ပါတယ်အရှင်များတို့ကရင်သွားပါဆိုရန်နေရင်ကူးသွားနောက်ဘေကုဏီမတွေနောက်ကကြံရောနောက်ကကြံတဲ့ခါကျတော့အဲ့ဒီမှာလေထိုးသားတွေကဘေကုဏီမကိုအဲ့ဒီမှာစော်ကားတာဘာလို့လဲတော့ဆိုရင်စော်ကားတဲ့ခါကျတော့မြတ်စွာဘုရားကဟိုဘက်ကံကိုကူးတဲ့ခါမျိုးမှာဆိုရင်တော့ကိုညီမလေးတွေကိုဘာဖြစ်လဲဆိုရင်ခေါ်သွားပါတဲ့ကိုညီမလေးဆိုတော့ဘုရောတီလာရှင်နေမဟုတ်ဘူးဘေကုဏီမလေးသွားပေါ်လားအေးအဲ့ဒါအညတရတိယံတဏယဆိုတာသိခဖို့နော်အဲ့ဒါရှင်များတို့နောက်ကြလို့ရှင်ဝိနည်းတွေတက်လာလို့ရှင်တွေ့ရတယ်မနော်တတိယဆင်းရောက်လို့ရှင်အသိစိတ်ဝင်စားစရာကောင်းအဲ့တော့နာဝဝိရုဏသိခဖို့နောက်တပ္ပဏကဝေထိယတရသိခဖို့အညာခိုး၍လာသည့်ကုံတဲ့ခိုးရသမဲ့ကုံတဲ့အပေါင်းနဲ့အတူတခီးတဲ့ဘာဖြစ်လဲမသွားသင့်ဘူးသွားရင်ပါစေအဘံနောက်တပ္ပဏကဝေတံဝိဒနာသိခါဘုံအရာမာတုကာမနဲ့အတူတခီးတဲ့မသွားသင့်ဘူးသွားရင်သောရပါစေအဘံရပါစေမင်းစီမဒေတာယန်တော်များရည်ချိုးသင့်ရာခါတဲ့ဆိုຫນွေလာတို့ဤကျွေးကြံသောတလကွယ်မိုးတို့ဤရှိဥစွာသောတလဤနလကွယ်ဟူကုန်သောပူညာအခါအဲ့ရာအခါမကြမ်းမာရာအခါအလုတ်လုတ်ရာအခါဒွန်းရီတော့ကြီးကိုသွားရာအခါလေမိုးကြရာအခါပါဠိလိုဩနာတမယောပရိလာတမယောကီလနာတမယောကမ္မတမယောအဒနာကမ္မနာတမယောဝါဒဝရိတမယောຫນွေလာတွေကျွင်းကြံတော့တာຫນွေရဗရဏလာရှိရတော့ຫນွေရ3လပဲရှိရတာဟမ်ຫນွေရ3လဆောင်းရ3လမိုးက3လဆိုတော့3 3 4 9တနှစ်မှာ9လပဲရှိတော့မှာပေါ့တနှစ်ပဲຫນွေရဗရလာရှိမှာတော့4လပဲရစားတော့ဟမ်တဲ့ဘယ်ရစားတာအဲအဲ့လိုလို့ဆောင်မှာစို့တဘောဝါစို့စို့မှာတဘောဝါစုတဇောမုံအဲ့3လတိချမှတ်တာပြောထပ်စိုးအဲ့တော့တပေါင်းလာပြီးကြော်တရေနေရနေစားပြီးတော့ဝါစုလာပြီးနေအထီသည်အဲ့ဒါຫນွေလေးလဝါစုလာပြီးကြော်တရေနေနေတရေနေရနေစားပြီးတော့တဇောမုံလာပြီးနေအထီလေးလကမိုးလေးလတဇောင်းမုံလာပြီးကျော်တရေနှစ်ရက်နေစားပြီးတော့တပေါင်းလာပြီးနေအထိလေးလာကိုတော့စောင်းလေးလာပြန်ပြောကြည့်မယ်တပေါင်းလာပြီးကျော်တရေနှစ်ရက်နေစားပြီးတော့ဝါဇူလာပြီးနေအထိလေးလာကိုຫນွေလေးလာဝါဇူလာပြီးကျော်တရေနှစ်ရက်နေစားပြီးတော့တဇောင်းမုံလာပြီးနေအထိလေးလာကိုမိုးလေးလာတဇောင်းမုံလာပြီးကျော်တရေနှစ်ရက်နေစားပြီးတော့တပေါင်းလာပြီးနေအထိလေးလာကိုစောင်းလေးလာအခုကဘာလာတကူလာဟုတ်လားအဲ့တော့ຫນွေလာတယ်ပါမှတ်မိတယ်နော်အဲ့တော့ तू อ่ะဒီမှာကြည့်တာຫນွေလာတို့ကျွင်းကြံတော့တလကွဲတဲ့ຫນွေလာတွေရဲ့နောက်ဆုံးတလကွဲဆိုတော့ဘယ်ကနေဘယ်ထိတယ်ခင်ဗျာဟာဟာဝါဇူလာပြင်းနေရဲ့နောက်ဆုံးမဟုတ်လားဝါဇူလာပြင်းနေရနေတစရည်လိုက်တော့ဝါဇူလာမှာ15ရက်ရရောငါရှင်တွေဝါဇူရဲ့ဒီဘက်ကဘာလာရည်ကဆုံလားနေယုံလားပါလေဗါတဲ့တော့အဲ့တော့နေယုံလားဆိုတော့ຫນွေလာရဲ့နောက်ဆုံးတလခွဲသည်နော်နေယုံလားဇန်တရေနေ့ရနေစပြီးတော့ဝါဇူလာပြင်းနေအထိဆိုຫນွေလာတို့ဤကျွင်းကြံတော့တလခွဲဟူသည်နေယုံလားဇန်တရေနေ့မှစ၍ဝါဇူလာပြင်းနေအထိဟုတ်တယ်မလားအဲ့တော့တလခွဲမဟုတ်လားပြီးတော့မိုးဥတုဤရှိဦးစွာသောတလမိုးဥတုဤရှိဦးစွာသောတလဆိုတော့မိုးဥတုဆိုတာဘယ်ကနေစားဝါဇူလာပြီးတော့တရက်နေရနေစားတာမဟုတ်လားဝါဇူလာပြီးတော့တရက်နေရနေစားတော့ဝါကောင်သူ့ရဲ့နောက်မှာဆိုမိုးဥတုဤရှိဦးစွာသောတလဟူသည်
ပဲနော်ဝါဇုလာပြီရောတရနေ့မှစ၍ဝါကောင်လာပြီနေ့အထိအဲ့တော့ဟိုဟိုကတလခွဲတရားတလဆိုတော့နှစ်ခုပေါင်းလိုက်တော့နလခွဲအဲ့ဒီနလခွဲဆိုတာဘယ်ကနေစမလဲလို့မေးပြောပြောနော်နှယုံလဇန်တရနေ့ရနေ့စပြီးတော့ဝါကောင်လာပြီနေ့အထိရပါစီနော်ချစ်စိတ်ကင်းကွာ၍တဲ့မုန်းစိတ်ဝင်မှုကြောင့်ကွဲကွာနေသောမိဘနာအပါအာပြန်လည်ပေါင်းသင်းရန်ဆက်သွယ်ပြီးတော့တာယဟံအာတင်းရောက်နိုင်တဲ့သိခါပေါ်ပါတယ်တော့တန်ဃာတိတိအပတ်ဘယ်သိခါပေါ်တော့မလဲတင်စရိတသိခါပေါ်စာမွေးတွေမှာဘယ်လိုမေးသလဲယဟန်တော်ယဟန်တာတော်မှမလွတ်နိုင်သောတန်ဃာတိတိအပတ်လို့မေးမှုတယ်နော်ပုံစံအောင်နေဘယ်လိုမေးတော့ယဟန်တာတော်မှမလွတ်နိုင်သောတန်ဃာတိတိအပတ်တန်ဃာတိတိသိခါပေါ်ဘယ်သိခါပေါ်လဲတင်စရိတသိခါပေါ်အဲ့တော့ငါယဟန်တာဆိုပြီးတော့လေကိုယ့်အမေဖေကွဲနေတဲ့အမေဖေတနာပါတယ်အမေနဲ့ဖေနဲ့တခြားစီနေရတာတနာပါတယ်အမေရတာအဖေပေါ်ဒီလိုထင်နေတာဒီလိုအဖေရဒီလိုပေါ်ဒီလိုမဟုတ်ဘူးအဖေရတာအမေပေါ်ဒီလိုထင်နေတာအဖေရအမေထင်သလိုမဟုတ်ဘူးဆိုတော့အမေနဲ့အဖေပြန်ပြီးတော့ join ပေးလိုက်လို့ချင်းဒိုင်းဆိုလို့ချင်းသင်္စရိတသိခါဖို့ရပါတယ်နော်တန်ဃာရေးတရားပါသင်သွားမယ်နော်အဲ့တော့သွားမလို့နဲ့အလပိုင်ရှင်မေစကြဝလာကလေးဤခန္ဓာကိုယ်ကိုတဲ့ကိုယ်ငါကိုရာဂစိတ်ဖြင့်တို့ထိတော်ယဟန်ပါတယ်နော်ကဲသွားပို့တာမဟုတ်ဘူးနော်တို့ထိယုံနေအောင်ဘာဖြစ်လဲဆိုရင်အဲ့တော့ကလေးမလေးတေးတေးလေးတွေတို့ချို့ဝရှင်ဟဲ့ညီမလေးကလေးလာလာလာယဟန်နေဆိုရင်သွားအမျိုးသမီးသွားချီကောင်းလားဆိုရင်အေးမျိုးအမွေမွေးကင်းစားတော့သွားချီကောင်းတာမဟုတ်ဟုတ်လားအဲ့တော့ကာယတန်တက်ကရာဂဖြစ်သွားလို့ရှင်မဖြစ်ဘူးလို့ပြောလို့ရအောင်လားဆိုရင်ယောက်ျားနဲ့မိန်းမဆိုတော့ဟိုဝါယာကျိုးအနီနဲ့အနက်လိုပဲဟုတ်လားထိလိုက်လို့ရှင်ဗါတယ်တော့ဖြစ်နေတာမီးပွန်သွားပေါ်လားအေးအဲ့ဒါငါရှင်တော့သွားမထိလိုက်နဲ့မီးပွန်တိဝိရတံပတ္တိယုတ်တံနဲ့တိဝိရတယုတ်တံဒါတိမ်သမုတ်တဲ့နေရာမှာတိဘာကြီးပြည့်စုံခြင်းလဲနိမိတ်ပြည့်စုံခြင်းနှစ်ကပရိသတ်ကြီးပြည့်စုံခြင်းသုံးကကာမဝါစာကြီးပြည့်စုံခြင်းတဲ့အဲ့တော့ကာမဝါစာနိမိတ်နဲ့လည်းပြည့်စုံမယ်နိမိတ်ရှိပါရှိတယ်နော်ပါဠိရွတ်ပေါင်းနိမိတ်တတံပတ္တိယပရိသတ်တံပတ္တိယကာမဝါစာတံပတ္တိယယုတ်တံအဲ့တော့တိမ်နိမိတ်ရှိပါတိမ်ငနိမိတ်ရှိပါဆောင်းပေါ်ပါတယ်နော်ကြည်ငယ်ကျိုးရင်အာနံမေဘဟိတိသမုအိုင်သမုမြတ်ဆက်လွတ်နေ17သိန်းပြည့်ထိဟောဟုတ်တယ်ပေါ့နိမိတ်တိုင်နိမိတ်ရှိပါပါတယ်တော့တောင်ကြောက်တော့တဲ့လမ်းဖြစ်အဲ့ဒါမင်းမလို့ဆောင်းမလားဆောင်းတယ်မလို့ပါလားပါတယ်တော့တောင်ကြောက်တော့တဲ့လမ်းဖြစ်တောင်ဖို့မြည်ရီတို့မဖို့နိမိတ်ရှိမြင့်ရေတို့နောက်ဆုံးနိမိတ်ကပါတယ်တော့ရေနော်အဲ့ဒီရေနိမိတ်ကတဲ့ဆိုမစီးပဲရေတွင်ရေကံတစ်ဖက်စေကံအလိုလိုဖြစ်သောအိုင်စာငံသမုဒ္ဒရာအိုင်စားကြည့်သည်တို့၌တည်သောရေကိုအစားပြု၍အောက်ထည့်စုံအပြင်ထိုကနာ၌ပင်မြေ၌တူအပ်သောတွင်ငယ်၌အိုးရိုးဖြင့်ဆောင်၍ပြည့်စည်အပ်သောရေသည်လေကာမဝါစာဆုံးသည့်တန်အောင်တည်လာသောနိမိတ်လောက်သောရေမီစည်းသောရေကာမဝါစာဆုံးသည့်တန်မတည်သောရေအိုးခွက်လေစသည်၌တည်သောရေသည်နိမိတ်မလောက်အဲ့ဒါလေးမှတ်ထားကြည့်လိုက်အဲ့နဲ့နဲ့မြန်မာပြန်ပြမယ်ကြည့်အာတန္တမာနံမစည်းပဲအာဝါဒရေရင်ပေါကရဏီရေကံတလာကတစ်ဖက်စီကံဇာတတရအလိုလိုဖြစ်သောအိုင်လောနိသမုဒ္ဒရာဒီသူစာငံသမုဒ္ဒရာအိုင်အစရှိသည်တို့၌ထိတံဒီသောရေကိုအာဒိန်ကတ်တော်အစပြု၍အန္တမသောအောက်တည်းစွာဖြင့်တင်ကနေရေဝအထုကနာ၌ပင်ဘဂဝတုဝိယံမြေ၌ခဏိတေတုအပ်သောအာဝတကေတွင်ငယ်၌ဂတိန်ဝိုးရိုးဖြင့်အာရိတ်တော်ဆောင်ယူ၍ပုရိတံပြည့်စည်အပ်သောရေသည်လီယာဝကမ္မဝါစာပရိယောဒနာကမ္မဝါစာဆုံးသည့်တန်အောင်တန်ထမနဂန္တိလသောနိမိတ်တုပကံနိမိတ်လောက်သောယေမိဣဒရန်ချောသောတန္တမန္တန်စီ၍နေသောဟုတ်တပရိစေရာကလံကာမဝါစာဆုံးသည့်တန်အောင်အတိတ်ထန္တမတီသောယေဒီ၎င်းဘာဇနကတံဝါအိုးခွဲ့စသည်၌တီသောယေဒီ၎င်းနဝတိမံတိန်သမုတ်တဲ့ခါမှာနိသူကနိမိတ်ကြားတာဗောအဲ့တော့အရှင်ရကဘာနိမိတ်ပါလဲဗျာယေနိမိတ်ပါဗျာအဲ့ဒီသူနိမိတ်ကြားလိုက်တဲ့ယေကစီးနေလို့ရှင်မရဘူးနော်ဟာရှင်မရရှိကဘာနိမိတ်ပါလဲဗျာရှိကအေယဝရီမြစ်ထက်ကရေနိမိတ်ပါဗျာဆိုအေယဝရီမြစ်ထက်ကရေရမနဲ့ပြန်စီးနေတယ်စီးနေတဲ့ရေကိုနိမိတ်ကြားလို့ရသလားဆိုရင်မရဘူးပဲသွားကြည့်ရအောင်မြောက်အဲ့တော့မစီးရဘူးတဲ့ရေတွင်းထဲကဆိုရပါဆိုရှိဘက်ကပါတယ်ရှိ
ရှေ့ရှေ့ပဲအရှေ့ဘက်ကနိမိတ်ကတော့ရေတွင်းထဲကရေပါဗျာဆိုရေတွင်းထဲကရေစီးလားဆိုရင်ရေတွင်းရေရေကန်ထဲကရေရောစီးလားမစီးဘူးတစ်ဖက်ဆက်ကန်ထဲရေလည်းမစီးဘူးအလိုလိုဖြစ်တဲ့အိုင်စံကန်သမုဒ္ဒရာအိုင်အဲ့ဒီအိုင်ထဲကရေလည်းမစီးဘူးဟိုတောင်သမန်အင်းထဲရေမြေရေစီးလားလို့မေးဘယ်နဲ့ပြောမှာတောင်သမန်အင်းထဲကရေစီးသလားလို့မေးဘယ်နဲ့ပြောမှာမကွယ်ဘူးကြည်စမ်းတော်သားတွေမဟုတ်ဘူးမင်းတို့မြို့သားတွေလားမစည်းဘူးလေစည်းလားဆိုရင်ဟောစည်းတယ်မစည်းဘူးဆိုတာမတွေ့ဘူးလားစည်းတယ်စည်းတယ်မစည်းဘူးဆိုလို့ချင်းချကြည့်လိုက်လို့ချင်းလေလေးစက်ကူလေးလေးချကြည့်လိုက်ဆိုရင်မျောဆိုတာအဲ့ဒါကိုစည်းတယ်လို့ခေါ်တာဟိုကလေရိုက်လို့လှုပ်တုတ်လှုပ်တုတ်ဖြစ်နေတာကိုရှင်မယားတို့ကစည်းတယ်ထင်နေတာနော်တော်သားတွေဒီ video တော့ဟိုဖွင့်စံတော့ရှိတယ်ဖွင့်စံတော့ရှိတာကဖွင့်စံတော့ရဲ့တကားသူကထိုးတကားအဲ့တော့ဟိုဘက်ဒီဘက်ဟိုတပည့်တော်တော်သားဆိုတာတကားဆိုလို့ရှိရင်ဒီလိုစိုးရတာမျိုးတို့ဟိုတွန်းပိတ်ရတာဒီလိုတွေ့ဦးတော့မလားတော်ဒီလိုထိုးတကားတွေဆိုတာမြို့ရောက်มาတွေ့တာအဲ့ဒါကိုတော်တော်ဘာကဘုန်းကြီးကိုခီးသွားဖို့ဆိုတော့ကိုချဝှချမယ်ဆိုအဲ့ထိုးတကားကြီးကိုသူကမသိဘူးစွဲတယ်ဒါစွဲတယ်ဒါစွဲဒါစွဲအဲ့ဒါဘုန်းကြီးဇန်တော်တကားလည်းမျက်မှန်လည်းနားလာတော်သားတော်သားဟုတ်လားတော်သားပြောတာနော်နားကချင်းတို့အဲ့ဒါကကျင်တော့အဲ့ဒါသိပါစေအဲ့ဒါအောက်ထက်ဆုံးနဲ့ထိုခဏနိုင်မြင်နိုင်တူအပ်တော့ဆိုကြပါတော့တိမ်သမုတ်ခံနေအဲ့ဒီရှိမှတိမ်ရင်းတစ်ခုနဲ့အဲ့တွင်းကိုတူးချလိုက်ရောတွင်းတူးပြီးတော့တွင်းကလေးကိုတူးပြီးတော့အဲ့ဒီထဲမှာအဲ့ဒီတွင်းကလေးတွေကိုရေထည့်လိုက်တယ်အဲ့ဒီလိုရေထည့်လိုက်တယ်အဲ့ဒီခုနကမှခဏတာတူးလိုက်တဲ့တွင်းထဲမှာထည့်ထားတဲ့ရေဟာတဲ့ကမ္မဝါစာရွတ်တဲ့အထိအဲ့ဒီတွင်းထဲကရေကလေးရှိနေတယ်ဆိုရင်အဲ့ဒီရေဒီလေးနဲ့ဘာဖြစ်လဲနိမိတ်လောက်တယ်နော်အဲ့တော့ထိုကနနိုင်ပင်မြေနိုင်တူအပ်သောတွင်ငယ်၌ဩရုပြင်ဆောင်၍ပြည့်စည်သောရေသည်လေကမ္မဝါစာဆုံးသည့်တန်အောင်တီလာသောနိမိတ်လောက်၏တဲ့စီးနေတဲ့ရေနိမိတ်မလောက်ဘူးနော်ကမ္မဝါစာဆုံးသည့်တန်အောင်မတီတဲ့ရေလည်းနိမိတ်မလောက်ဘူးအိုးခွက်လေစသည်နဲ့တီတဲ့လေဟုတ်လားကဲနိမိတ်ကြမယ်ဆိုပြီးတော့အဲ့ဒီအရှိယမှာဒီမှာအိုးထဲမှာရေသွားထည့်တာမျိုးတို့ခွက်ထဲမှာထည့်ထားတဲ့ရေအရှိယကဘာနိမိတ်ပါလဲငါရှင်အရှိယကအိုးထဲမှာရှိတဲ့ရေနိမိတ်ပါဖရာဆိုနိမိတ်လောက်ပါမလားဆိုရင်အရှိယကဘာနိမိတ်ပါလဲပြင်အရှိယ၌ရှိသောနိမိတ်ဒီကခွက်ထဲ၌ရှိသောရေနိမိတ်ပါဗျာဆိုတာနိမိတ်လောက်လားဆိုရင်အဲ့တော့အရှိယကဘာနိမိတ်အရှိယကလေထဲမှာရှိတဲ့ရေနိမိတ်ပါဗျာဆိုတယ်အဲ့ဒါလေနိမိတ်လောက်ဆိုရင်မလောက်ဘူးနော်အဲ့ဒါလေးမှတ်ထားဒါရှင်များတို့ရပါစေနောက်နံပါတ်6ပါတယ်တာဟတိကပင်စကံတဲ့တာဟတိကဗါတယ်တော့တာဟတိကကိုယ့်လက်နဲ့ခိုးတာကိုတာဟတိကခိုးတယ်လို့ခေါ်တာကိုယ့်လက်နဲ့ခိုးတာဗါလို့ခေါ်တယ်တာဟတိကအာနတိကခိုးတယ်ဆိုတာခိုင်းတာရမင်းတော့ခိုးကွာအဲ့သွားခိုးကွာလို့ဆိုတာလေအဲ့ဒါကိုယ်ကခိုးတာပဲနော်သူများခိုင်းတာလည်းဘာဖြစ်လဲဆိုရင်အဲ့ဒါခိုင်းခိုးခိုးတယ်လို့ခေါ်တယ်ဘာလဲတော့ဆိုရင်နေတဲ့ကိယခိုးတယ်ဆိုတာပြစ်ခိုးတာဘာလဲတော့ပြစ်ခိုးတယ်ဆိုတာကြောင်းထဲဝင်ချလာကြောင်းထဲဝင်ချလို့ပစ္စည်းတခုတွေ့တယ်ဆိုရပါဆိုဓာတ်ခဲတွေ့တယ်အားလည်းဓာတ်ခဲမရှိတာနဲ့တော့ပဲမင်းလည်းခဏခဏပြက်ခက်တီနဲ့ဓာတ်ခဲကောက်ကန်လိုက်အကယ်၍ဟိုအပေါက်နာအထိကြောင်းထဲကိုတော်တော်ပါပါတွေ့လို့ဟဲ့မင်းအဲ့ဒါဘာလုပ်တာလဲလို့မေးရင်ငါကြည့်ရင်လို့ပါကွာလို့ငါပြောမယ်အဲ့တော့သူ့စိတ်ထဲမှာ तू ကသူ့စိတ်ထဲမှာဘာလုပ်တော့ဆိုရင်စိတ်ထဲမှာ तू ကဟိုဆိုပါလဲဇလန်းနေထွက်နှားပြီးသားနော်ငါကြည့်ချင်လို့ပါကွာလို့ငါပြောမယ်အကယ်၍အဲ့အပေါဝါနာအထိကိုတော်တွေမတွေ့ဘူးဆိုလို့ကျွန်တော်ငါခိုးလို့တာမှားလိုက်တော့အဲ့ဒါ तू ကယူချပါယူချပါအပေါနာရောက်တဲ့ခါကျတော့ဟိုးထနောင်းမင်းပဲကိုပြစ်ချတယ်အပေါရောက်တဲ့ခါကျတော့ဘာလဲတော့အဲ့လိုပြစ်လိုက်တာနဲ့တပြိုင်နဲ့သူတတ်မှတ်ထားတဲ့အပေါဝါရဲ့ဟိုဘက်ရောက်သွားတဲ့ခါကျတော့အဲ့ဒါခိုးရရောက်တယ်ပြစ်ခိုးတယ်လို့ခေါ်တယ်ဘာလဲတော့ဆိုရင်ပြစ်ခိုးတယ်အဲ့ဒါကတော့ဒီလိုတက်ခဲလိုမျိုးမုတ်လိုမျိုးဒီလိုမကိုက်ပါနော်ဟိုဖုံးနေပါလေကျတော့ကိုက်ပါမလားဆိုရင်တော့ကျွန်တော်တို့ချင်းခိုးတာနဲ့ပြန်ပြန်ရတယ်မကိုက်ဖြစ်နေမယ်နော်သဘောပြောကြတာသဘောပေါက်တယ်နော်အဲ့ဒါနေတကိယာခိုးခြင်းနေတကိယာခိုးခြင်းဆိုတာဘာပြခိုးတာတော့ဆိုရင်ပြစ်ခိုးတယ်တဲ့အထတတကခိုးခြင်းတဲ့အဲ့ဒါကဟိုမခိုးခင်ကလေးကသူကပါရာဇီကကြဘာခင်းနေရတော့အဲမခိုးခင်နဲ့ပါရာဇီကကြတယ်အထမခိုးခင်ကလေးကအထပါရာဇီကကြခြင်းဟူသောအကျိုးကိုတာရကပြီးစီသောခိုးခြင်းမခိုးခင်ကလေးပါရာဇီကကြဟဲ့အောင်မင်းအစဉ်ပြေတဲ့ချင်းခိုးกว่าသူခိုင်းလိုက်တာနော်ဟိုကောင်ကအာနတ္တိခိုးအာနတ္တိခိုင်းနေဆိုတာကတော့သူကခိုင်းတာတစ်မျိုးအဲ့ဒါနောက်ကြတော့ခိုးခြင်း25ပါးတွေပါတယ်ရှာအကျေလာသေးတယ်နော်အဲ့တော့ခိုးတာကွာကြတယ်အဲ့တော့ဟိုဒီမင်းအစဉ်ပြေတဲ့အချိန်ဘာဖြစ်လဲဆိုရင်ခိုးကွာဆိုလဲအဲ့ဒီပြောလိုက်တဲ့တည်းမြန်အဲ့ဒီကိုတော့ဘာဖြစ်လဲပါရာဇီကကြသွားပြီသဘောပေါက်လားအစဉ်ပြေတဲ့အချိန်ခိုးသွားဆိုတော့ဟိုကိုတော့က
ဟိုကောင်ကအသက်80လောက်ရောက်မှအဆင်ပြေတဲ့ခါထခိုးတယ်ဒီလူကလွန်ခဲ့တဲ့အနှစ်ပေါင်း80လောက်ခရေကဘာဖြစ်နေပြီပါရဇိကကြာနေပြီနော်အဲ့ဒါအာထာတရကကိုခြင်းတဲ့ဒူရာနေကေပါခိုးတယ်ဆိုတာကဒူရာနေကေပါခိုးတယ်ဆိုတာကကြတော့ तू ကဟိုဟို तू များပိုင်တဲ့ပစ္စည်းကိုတရားဆွဲတာပေါ့နော်ဟာဒီကားရငါပိုင်တယ်ဒီလေးရငါပိုင်တယ်ဒီမင်းရငါပိုင်တယ်ဆိုတော့တရားသွားဆွဲတာတရားသွားဆွဲတယ်ဆိုတော့ဟိုကတရားသူကြီးကဘုန်းကြီးပဲခတ်ပါပါဆိုတော့ပိုင်ရှင်ဖြစ်တဲ့လဲပိုင်ရှင်ရာပိုင်ရှင်ကားပိုင်ရှင်ဖြစ်တဲ့ဥစ္စာရှင်ကြတော့ငါမရတော့ပါဘူးကွာဒူရာဘာဖြစ်လဲဆိုရင်ဝုံကိုချလိုက်တာဒူရာဆိုတာဘာလဲတော့စိတ်ဒုံဒုံနှိတ်ခေပါချလိုက်တာငါမရနိုင်တော့ပါဘူးကွာလို့အဲ့ဒီစိတ်ဖြစ်လိုက်တဲ့နဲ့တပြန်နဲ့ဒီဘက်ကိုတော့ဘာဖြစ်ဖြစ်သွားလဲဟမ်ဘာလို့ဒီကကြာသွားတယ်သဘောပေါက်လားအဲ့ဒါလေးမှတ်ထားအောင်တချို့ဘုရားတွေအတ်ထားတာရှိတယ်ဖုံးအတ်ထားတာညာရှင်မဖုံးအပ်ပါတယ်ဗျာနောက်ဟိုကိုတော့လူရင်တဲ့ခါကျတော့ဟေးရှင်မတပီတော့တပီတော့ဖုံးပြန်ပေးဟာမင်းဖုံးငါမယူရပါဘူးကွာမင်းလူမာတာပါကွာဗျာညာအမန်တော့တကယ်ဟုတ်တယ်အမန်တော့ तू ကလူရင်တော့ရှောက်ညင်းတာနောက်ဟိုကလာတောင်းတဲ့ကိုတော်ကဟာငါဖုံးတော့မရတော့ဘာဘူးကွာဆိုလို့ရှင်ဟိုကိုတော့ဘာဖြစ်သွားပြီတော့ဘာလဲဘာလဲဒီကကြာပါပြီသဘောပေါက်လားအေးအဲ့ဒါလေးမှတ်ထားအောင်နော်အဲ့တော့ဒီကျိုးကိုတော့ဒီပတ်စံအပ်ထားတာရှိတယ်ပတ်စံတသိအပ်ထားတာနောက်ပတ်စံပြန်မပြီးနိုင်တဲ့အခါကျတော့ဟာမင်းဘယ်တော့မင်းအပ်ထားတာတော့အမှန်တော့အပ်ထားတယ်ဟိုကတော့မပြီးညင်တာနဲ့ဘလို့ပြောတော့ဘယ်တော့မင်းအပ်ထားတာတော့လို့ပြောတော့ဟိုပိုင်ရှင်ဖြစ်တဲ့ကိုတော့ကငါတသိန်းတော့မရတော့ဘာဘူးကွာဆိုလို့ရှိရင်ဟိုကတော့ဘာဖြစ်သွားပြီတော့အဲ့ဒါဒူရာနေကေပါခိုးခြင်းကဲခိုးခြင်းဘယ်လိုမျိုးတော့အေးငါမျိုးဆိုရှင်ကတာဟတိကခိုးခြင်းအနတ္တိကကိုခြင်းနေတ္တကိယကိုခြင်းအတ္တတရကကိုခြင်းဒူရနိကေပကိုခြင်းအဲရပါစေနော်အဲ့တော့တတိယပါရဇိကအာဘတ်မှာကင်းလွတ်ခွင့်ရတဲ့ပုဂ္ဂိုလ်ဆိုအာသင်စိတ်သာဆိုအာသင်စိတ်သာတတဝဟုသိသောတင်ညာနဲ့တကွာမစိစုံမှု၍သိစေသောယံမာရင်တ္တာမတိတိဖြစ်၍သိစေသောယံအာဇာနန္တ္တာသိခြင်း၌လိုမရှိသည်ဖြစ်၍သိစေသောယံနာမရဏတေဟဲ့မေမေနေဟုတ်နေဟုတ်မအာဇာဏတ္တအာဇာဏတ္တတရားပြောင်းမှပြတယ်ဆိုအာဇာဏတ္တအာဇာဏတ္တမတိတိဖြစ်၍သိစေသောယဟံနမရဏဒိဗ္ဗယတ္တဩအာသင်စိစ္စမာရဏတ္တဒီလိုတွေ့ရမယ်နော်ဆိုအာသင်စိစ္စမာရဏတ္တတတဝဟုသိသောတင်ညာနဲ့တကွာမစည်းစုံမူ၍သိစေသောယံအာဇာဏတ္တမာရဏတ္တမတိတိဖြစ်၍သိစေသောယံနမရဏဒိဗ္ဗယတ္တမာရဏတ္တသိခြင်း၌လိုမရှိသည်ဖြစ်၍သိစေသောယံပြီးတော့ဩမတကယူသောယံခိတစိတ်တံဘီလူပြင်းလျသောအာရိဏံထုတ်ပါအာရိအာရိတယုတ်ထုတ်မနော်ဆိုခိတစိတ်တံဘီလူပြင်းလျသောစေကြီးသောယဟံပြီးတော့ပါတယ်နော်ဝေဒနာတ္တဝေဒနာနေဇေသောယဟံပြီးတော့ပါတယ်နော်အာတိကမိကတအစာဆုံးကျွလွန်မှု၌ရှင်သောဝေဒာလီပြီးသားယဟံများတတဝဟုသိသောလူအသက်ကိုတတ်လို့ရှင်သူတတိယပါရစီကအဘာတင့်နိုင်တယ်လေဒါပေမဲ့လူအသက်ကိုကမောင်မောင်ကြီးနဲ့မှဟိုလူလားမသိဘာလားမသိဘူးဆိုတော့မောင်မဲမဲကြီးနဲ့တွေ့ချလိုက်တာဟိုလူကသိသွားရောအဲ့တော့ကိုကသူ့ကိုလူလို့မထင်ဘူးလေအကောင်ပလောင်လို့ထင်ပြီးတော့ဟုတ်လားအဲ့တော့မသိလို့တတ်မိရင်လည်းဘာဖြစ်လို့မသိဘူးပါရတိကမကြောက်ဘူးနော်အဲ့ဒါလေးမှတ်ထားအဲ့တော့သင်တတ္တဝါကိုတတ္တဝါလို့များမထင်လို့သွားသိမသိလို့တတ်မိရင်လည်းမကြောက်ဘူးတဲ့မသိစီခြင်းမဲနဲ့ဘာဖြစ်လဲဆိုရင်အဲမသိစီခြင်းမဲနဲ့ဟုတ်လားတချို့တရင်တော့ကြောက်ဘူးတဲ့ကိုရောတပားတဲ့အကြောင်းသားကိုရိုက်ရင်လည်းလက်လွန်သွားတာဘာဖြစ်လဲဆိုရင်ဟိုတကယ်သေးစီခြင်းနဲ့စေတနာရှိရင်တော့အဲ့ဒါပါရဇိကကြတယ်ဟုတ်လားအကယ်၍သေးစီခြင်းနဲ့စေတနာမရှိမသေးစီခြင်းမဲ့နဲ့သူတည်သွားရတယ်ဆိုရင်တော့ဘာဖြစ်လဲဆိုရင်အဲပါရဇိကမကြဘူးနော်အဲ့ဒါညီမထားယူတဲ့ကိုရောလည်းမကြဘူးပြီးတော့ဘလူဖန်းတဲ့ကိုရောလည်းမကြဘူးဘလူပြင်းလဲတော့စိတ်ရှိတယ်ဆိုတော့ तू ကလည်းပဲအဲ့လိုဘလူဖန်းတာပါနော်တချို့နှက်ကိုင်းနေတော့ကြောက်ရမလားအဲ့လိုမျိုးပေါ့အဲဒုက္ခဝေဒနာတားနှိမ့်ဆက်နေတဲ့လူတွေလည်းပဲကိုတော်တွေလည်းပဲဗာဖြစ်တယ်တည်တယ်နော်ဒုက္ခဝေဒနာတားနှိမ့်ဆက်တဲ့ခါကျတော့ကိုယ့်ကိုမထိန်ချုံနိုင်အောင်အဲ့လိုအခါမျိုးမှာတက်မီလည်းမဖြစ်ဘူးဝေဒနာလီပိသားယဟန်နေဝေဒနာလီပိသားယဟန်နေရှိတယ်နော်အဲ့တော့အစအဆုံးလွန်ကျူးမှုနဲ့ရှင်သောယဟန်တို့အချင်းချင်းကိုယ့်ကိုပြန်ပြီးတော့တတ်ကြတာကဲငါကျွန်တော်တော့ကြောင်းဆိုဒီနေဥပုသ်ထွက်ကြရင်ငါကျွန်တော်ကြွကြွကြောင်းတော့